မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးကင်းလုံးကျုံပြီးစိတ်ချမ်းသာကိုကျမ်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။ဩဂုတ်လ14ရက်နေ့တနင်္လာနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမကတော့မှူပါဒီကနေ့ညမှာတော့အာဆီယံပါလီမန်များညီလာခံ AIPA အဖွဲ့မြန်မာနိုင်ငံကိုတွားဖို့ပြင်ဆင်နေတယ်ဆိုတဲ့သတင်းအပါအဝင်ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့ရှေးဟောင်းမြို့ရိုးဖြိုချခံရမှုအပေါ်မှာပြင်းပြင်းထန်ထန်ရှုတ်ချတယ်လို့ SSPB ထုတ်ပြန်လိုက်တယ်ဆိုတဲ့အကြောင်းလေးပါဝင်တဲ့နောက်ဆုံးရပြည်တွင်သတင်းတွေစီးပွားရေးသတင်းတွေကိုနားဆင်ရမှာဖြစ်ပြီးနိုင်ငံတကာသတင်းတွေဘက်မှာတော့အိန္ဒိယပါလီမန်မှာဝန်ကြီးချုပ်မိုဒီအစိုးရကိုအယုံကြည်မရှိကြောင်းအဆိုတင်သွင်းမှုရှုံ့နိမ့်သွားတယ်ဆိုတဲ့သတင်းတွေကိုနားဆင်ရမှာပါအဲ့ဒါပြီးရင်တော့အာကစားသတင်းတွေသတင်းသုံးသက်ချက်ဒီကနေ့ရဲ့ရွှေဈေးငွေဈေးတွေအပါအဝင်ကုန်စည်နှုန်းတွေကိုလည်းနှ ಾಸ င်ရဖို့ရှိပါတယ်။အဲ့ဒီနောက်မှာတော့အပတ်စဉ်ကနေအဖြစ်မြစီမ Editorial Talk Season ကိုနှ ಾಸ င်ကြမှာပါ။နောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အသံကိုစူးစီးတင်ဆက်ပေးနေတဲ့ PNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုမင်းလက်နဲ့အတူတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်မင်းလက်ပါအာဆီယံပါလီမန်များညီလာခံ AIPA အဖွဲ့ရဲ့နိုင်ငံရေးဆိုင်ရာကော်မတီအနေနဲ့စစ်အာဏာသိမ်းပြီးတဲ့နောက်ပြည်သူတွေရဲ့အခြေအနေကိုသိရှိနိုင်ဖို့မြန်မာနိုင်ငံကိုတွားရောက်လေ့လာဖို့စီစဉ်နေတယ်လို့ AIPA နဲ့ပူးပေါင်းဆောင်ရွက်ရေးအင်ဒိုနီးရှားလွှတ်တော်အမတ်များအဖွဲ့ဥက္ကဋ္ဌကပြောပါတယ်ဒေတာတွင်းကလွှတ်တော်အသီးသီးကိုကိုစလေပြုရဲ့အထူးတက်တမန်အဖွဲ့တစ်ဖွဲ့အဖြစ်နဲ့မြန်မာနိုင်ငံကိုလူကိုယ်တိုင်တွဲရောက်ပြီးအခြေအနေကိုဘယ်လိုရှိတယ်ဆိုတာကိုကြည့်ရှုသင့်တယ်လို့အင်ဒိုနီးရှားလွှတ်တော်အမတ်များအဖွဲ့ဥက္ကဋ္ဌကပြောကြားခဲ့တဲ့အကြောင်းဩဂတ်လ17ရက်နေ့တောက်ကြံနေ့ကထုတ်ပြန်တဲ့ AIP ကြေညာချက်မှာဖော်ပြထားပါတယ်။အခုလအစောပိုင်းကအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့44ကြိမ်မြောက်အာဆီယံလွှတ်တော်များညီလာခံမှာအာဏာသိမ်းစစ်ကောင်စီကအာဆီယံနဲ့ရထားတဲ့ဘုံသဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖော်တဲ့အခြေအနေနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရဖို့ကြိုးပမ်းအားထုတ်မှုတွေကိုစောင့်ကြည့်မဲ့ကော်မတီဖွဲ့စည်းဖို့သဘောတူခဲ့ပြီးမြန်မာနိုင်ငံကို AIP ရဲ့အထူးတန်တမန်အဖွဲ့ဆေးလွတ်ဖို့အတွက်ကိုတော့ဆုံးဖြတ်ချက်မချရသေးပေဆွေးနွေးနေစေဖြစ်တယ်လို့လည်းသူကဆိုပါတယ်။အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာဩဂတ်လ5ရက်နေ့ကနေ17ရက်နေ့ထိကျင်းပခဲ့တဲ့44ကြိမ်မြောက်အာဆီယံပါလီမန်များညီလာခံကမြန်မာစစ်ကောင်စီဘက်ကအာဆီယံရဲ့ဘုံသဘောတူညီချက်5ချက်ကိုအကောင့်ထည့်ဖို့စောင့်ရွက်ခြင်းရှိမရှိဆိုတာနဲ့မြန်မာနိုင်ငံကငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုစောင့်ကြည့်မဲ့ကော်မတီတရဖွဲ့စည်းခဲ့တဲ့အကြောင်းကိုလည်းကြေညာချက်မှာထည့်သွင်းဖော်ပြထားပါတယ်။ AIP ညီလာခံမှာမြန်မာအရေးအချက်နှစ်ချက်ကိုအဓိကချမှတ်ခဲ့ပြီးတွဲဆောင်ဆွေးနွေးပူးပေါင်းဆောင်ရွက်ခြင်းအပြင်ဒေတာတွင်းငြိမ်းချမ်းရေးလုံခြုံရေးနဲ့တည်ငြိမ်ရေးကိုထိန်းသိမ်းဖို့နဲ့မြန်မာနိုင်ငံမှာရေရှည်တည်တံ့တဲ့ငြိမ်းချမ်းရေးကိုပံ့ပိုးပေးဖို့ဖြစ်တယ်လို့လည်းဆိုပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်ဆယ်လက်မှာရှိတဲ့ရှမ်းအစ်ဂရစ်မင်းကြီးစစ်စီကံဖလက်ထံသမိုင်းဝင်ရှိဟောင်းမြို့ရိုးဩဂုတ်လ9ရက်နေ့ကဖြိုချခံလိုက်ရတဲ့အပေါ်မှာပြင်းပြင်းထန်ထန်ဆန့်ကျင်ရှုတ်ချတယ်လို့ရှမ်းပြည်တိုးတက်ရေးပါတီ SXPP ကဩဂုတ်လ13ရက်နေ့မှာထုတ်ပြန်ပါတယ်အဲ့ဒီသမိုင်းဝင်ရှိဟောင်းမြို့ရိုးကိုတောင်အမျိုးသားလွတ်မြောက်ရေးတမတော် TNLA တပ်ဖွဲ့ဝင်တွေကမြေထိုးစနစ်ဖြိုချဖြစ်ခဲ့တာဖြစ်တယ်လို့ SXPP ကပြောပါတယ်တမိုင်းဝင်ရှိဟောင်းအမွေနှစ်တွေကိုဖျက်လို့ဖျက်စီးသဘောဆောင်တဲ့လုံဆောင်ချက်တွေဟာလက်ခံနိုင်စရာမရှိတဲ့ကျွလွန်မှုဖြစ်တဲ့အတွက်ဘဲပုတ်ကိုဘဲအဖွဲ့စီကလုံတည်ဖြစ်စီလက်ခံမှာမဟုတ်ဘူးလို့ SXPP ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒါကြောင့်အဲဒီလုပ်ရအပေါ်မှာကျင့်နဲ့ကြည်အမှုရှိစေဖို့တဆိုင်ရာတာဝန်ရှိပုတ်ကိုအဖွဲ့စီတွေအနေနဲ့ရှင်းလင်းပေးဖို့ကိုတောင်းဆိုခဲ့တယ်လို့ SXPP ကဆိုပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးတော့အခက်အခဲအကျက်တဲကိုကြော်လွားနိုင်ဖို့နှစ်ဖက်ညှိနှိုင်းပြီးဖြေရှင်းသွားရမှာဖြစ်တယ်လို့ TNLA ပြောရေးဆိုခွင့်ရှိသူဒုတိယပုံမူကြီးတာအိုက်ကျော်ကပြောပါတယ်။အဲဒီမှာကတော့တကယ်ကိုဖြစ်ခဲ့တာကျွန်တော်တို့ကပြန်ပြီးတော့ရှာဖွေကြည့်ပြီးပါပြန်ပြီးတော့ကြည့်ရှုရမှာဖြစ်တယ်ပေါ့နော်။ဒီဟာကတော့ဒီဟာကိုအဲ့ဒီကြားမှာဖြစ်တဲ့ကိစ္စတွေကအကြီးမဖြစ်တဲ့မို့ဒီဟာကိုအခက်ခဲအကျက်တဲကြော်လွားနိုင်ဖို့နှစ်ဖက်ညှိနှိုင်းပြီးတော့မှဖြေရှင်းသွားလို့ရှိရင်တော့ပြည်လဲရပြည်လဲသွားနိုင်ပါတယ်လို့ဆိုပါတယ်။
လက်ရှိမှာအမျိုးသားပြောင်းလဲသင့်မြတ်ရေးပြည်တော်စုသားချင်းစုစည်းညီညွတ်ရေးအရေးတကြီးလှုံ့ဆော်ဖို့လိုအပ်နေတဲ့အချိန်မှာအချင်းချင်းတွေးကွဲစီတာမျိုးကိုမလိုလားအပ်တဲ့အပြုံမူတွေမလုံးမိစေဖို့အတွက်သတိထားမှာဖြစ်တယ်လို့ SSPB ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ကင်းပြည်နယ်မြရီကော်ဂရီလက်ဟောင်းမှာအတက်တရအစင်းတရနဲ့ရင်းနေအသွာလာပြုလုပ်ဖို့တတ်မှတ်လိုက်တဲ့အကြောင်းဒေသရင်းလူမှုရေးအသင်းတွေကပြောပါတယ်။သူကကိုလန်းကတော့လမ်းဟောင်းကနေသွားလို့ရနေတာကြောင့်အသွားလာနေသွားတယ်လို့ဒေတာတွင်လူမှုကူညီရေးအသင်းတာဝန်ရှိသူတို့ကမျက်စိမှောက်ကိုပြောပါရယ်မိုးရွာတာနဲ့တောင်ကျရေတိုက်စားတာတွေကြောင့်ဩဂတ်လ6ရက်နေ့ကနေစပြီးမြဝရီကော်ဂရီအာရှလမ်းမကြီးပေါ်မှာတောင်ပြူတာလမ်းမြင့်ပြူတာတွေဖြစ်ပွားနေပြီးလမ်းအသုံးပြုလို့မရတာကြောင့်ကူတန်သွားလာမဲ့ရင်ငယ်တွေမှာမြဝရီကော်ဂရီဒေါနာတောင်လမ်းပေါ်ဟောင်းကိုပြန်သုံးနေရတာဖြစ်ပါတယ်အဲ့ဒီဒေါနာတောင်ပေါ်လမ်းဟောင်းမှာအင်းစည်းကားရီနဲ့ဆိုင်ကယ်ကိုပဲသွာလာဖြတ်တန်းဝင်ပြုထားတာဖြစ်ပြီးကုန်တင်ရင်တွေတော့သွာလာလို့မရသေးဘူးလို့လည်းသိရပါဗျ။လက်ရှိမှာမြရီကော်ဂရီအာရှလမ်းမကြီးပေါ်မှာမြေပြိုတာဖြစ်ပွားထားတဲ့မြေစာပုံတွေကိုရှင်းလင်းထားပြီးမြေပြိုထားတဲ့နေရာတွေကိုပြုပြင်ဖို့ကြိုးပမ်းနေစေဖြစ်ကပြန်လည်အသုံးပြုနိုင်ဖို့ကြာအောင်မယ်လို့လည်းသိရပါဗျခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။ပဲခူးတိုင်းကြောက်တကားမျိုးနဲ့နှံစကျူရမှာစစ်ကောင်စီတပ်ကမိရှုဖျက်ဆီးတာကြောင့်နေအိမ်103လုံးမိလောင်ဆုံးရှုံးခဲ့ရတယ်လို့ကြောက်တကားမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဟာနှံစကျူရကိုပြီးခဲ့တဲ့ဇူလိုင်လ20ရက်နေ့ကစပြီးတော့မိရှုဖျက်ဆီးခဲ့တာဖြစ်ပြီးဩဂုတ်လ13ရက်နေ့ထိနေအိမ်103လုံးမိလောင်ခဲ့တာဖြစ်ပါတယ်ဇူလိုင်လအတွင်းနေအိမ်9လုံးမိလောင်ဆုံးရှုံးခဲ့တယ်လို့ကျေးရွာအတွင်းအထိုင်ချပြီးမိဆက်ရှုံနေတယ်လို့ကြောက်တကားမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါဗျ။ဒါအပြင်ကျေးရွာအတွင်းမှာဆက်ရှိနေတဲ့စစ်ကောင်စီတပ်ကတပ်ကြီးအဖို့အိုတအူးနဲ့စိတ်ကြမ်းမာကြီးမကောင်းသူတအူးတို့ကိုလည်းတပ်ဖြတ်ခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ဖြစ်စဉ်အသေးစိတ်နဲ့အချက်လက်တွေကိုတော့မျက်စိမှကဆက်လက်စုံစမ်းနေပါတယ်။လက်ရှိမှာကြောက်တကားမြို့နယ်အတွင်းစစ်ရေးတင်းမာနေပြီးလက်နက်ကြီးတွေနဲ့စစ်ကြောင်းထိုးတာကြောင့်ဒေသခံ10,000လောက်ဆစ်ရှောင်နေရတာပါ။နန်းစကြီးရွာမှာဇူလိုင်လ19ရက်နေ့က KNLAPDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြမ်းမှတိုက်ပွဲပြင်းထန်ပြီးတဲ့နောက်အထိနာနေတဲ့စစ်တပ်ကလေကြောင်းတိုက်ခိုက်တာနဲ့ဒေသခံတွေပိုင်ဆိုင်တဲ့နေအိမ်တွေကိုမိရှုနေတာလည်းဖြစ်ပါရဲ့ရှင်။အာဏာရှင်စနစ်ရဲ့လမ်းစဉ်နဲ့လုပ်ငန်းအလုံးအဆုံးသတ်ရေးအတွက်စစ်အာဏာရှင်စနစ်ကိုတွန်းလှန်တိုက်ခိုက်နေတဲ့တိုင်းဒေသနဲ့ကိုင်းတွေဒီမိုကရေစီအင်အားစုတွေအပါအဝင်လူမှုအခြေပြုအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ကင်မျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဖီဒိုဆိုခွေထူးဝင်းကပြောပါရယ်။ဩဂတ်လ12ရက်နေ့မှာကြာရောက်ခဲ့တဲ့83နှစ်မြောက်ကင်မျိုးသားအာဇာနည်နေ့မိန့်ခွန်းမှာ KNU ဥက္ကဋ္ဌဖီဒိုဆိုခွေထူးဝင်းကထည့်သွင်းပြောကြားခဲ့တာဖြစ်ပါရယ်။မြန်မာနိုင်ငံမှာတိုင်းဒေသလူမျိုးပေါင်းစုံနေထိုင်နေကြပြီးစစ်အုပ်စုဟာမဟာလူမျိုးကြီးဝါဒကိုအတုံးချကာအာနာရှင်စနစ်ကိုတိဆောက်ပြီးကိုကျိုးရှာနေတဲ့အကြောင်းအာနာရှင်စနစ်အပြင်အာနာရှင်စနစ်ရဲ့လမ်းစဉ်နဲ့အုပ်ချုပ်ရေးလုပ်ငန်းအလုံးအဆုံးသတ်နိုင်ရေးအတွက်အာနာရှင်စနစ်နဲ့အာနာရှင်စနစ်ကိုတွန်းလှန်တိုက်ခိုက်နေကြတဲ့တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းတွေဒီမိုကရေစီအင်အားစုတွေလူမှုအခြေပြုအဖွဲ့အစည်းတွေနဲ့အတူလက်တွဲဆောင်ရွက်ကြမှာဖြစ်တဲ့အကြောင်း KNU ဥက္ကဋ္ဌဖီဒိုဆိုကွယ်ထူးဝင်းကပြောဆိုခဲ့တာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကလည်းအမျိုးသားတန်းတူညီမျှရေးနဲ့ Federal Democracy ပြည်ထောင်စုတည်ထောင်နိုင်ရေးအတွက်ကရင်တိုင်းသားတွေနဲ့အတူတူကရပ်တည်ပြီးတော့ရန်သူဖက်ဆစ်စစ်တပ်ကိုအပိတိုင်ချေမှုန်းသွားမှာဖြစ်တဲ့အကြောင်း83နှစ်မြောက်ကရင်အာဇာနည်နေ့ဂုဏ်ပြုစကားပြောကြားရမှာထည့်သွင်းပြောဆိုသွားခဲ့ပါတယ်။တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NC ကိုလက်မှတ်ရေးထိုးခဲ့ပေမဲ့စစ်အာဏာသိမ်းပြီးကလေးက NC ဟာပျက်စီးသွားပြီဖြစ်တယ်လို့ KNU ကထုတ်ပေါ်ပြောဆိုထားပါတယ်ခင်ဗျာ။စစ်ကောင်စီနဲ့နှီးစပ်တဲ့ရွှေပြိုင်းဖြူကုမ္ပဏီအုပ်စုကသူတို့ရဲ့လက်အောက်ခံ73စီကုမ္ပဏီတွေကိုလူမွေးခံယူခြင်းဆိုင်ရာဥပဒေကိုအသုံးပြုပြီးဖျက်သိမ်းလိုက်ကြောင်းစစ်တပ်ပိုင်းမြောက်ဒီတဲင်းမှာကြေညာခဲ့ပါတယ်။ဩဂတ်လ10ရက်နေ့ကကျင်းပပြုလုပ်တဲ့အစုရှယ်ယာရှင်များအစည်းအဝေးမှာရှယ်ယာရှင်တွေရဲ့ဆန္ဒလျောက်စည်းရင်းရှင်းလင်းဖျက်သိမ်းမယ်လို့ဖော်ပြကြေညာထားပါတယ်။ရွှေပြိုင်းဖြူ73စီကုမ္ပဏီဟာမြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းမှလည်းပါဝင်ပြီးစစ်တပ်အတွက်လိုအပ်တဲ့လောင်စာဆီတွေကိုလည်းအထက်ကတင်သွင်းထောက်ပံ့ပေးနေတာဖြစ်ပါတယ်မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးခြင်းအသင်း MPTA မှာပါဝင်တဲ့ရွှေပြိုင်းဖြူ73စီကုမ္ပဏီဟာစစ်တပ်ပိုင်းမြမစီးပွားရေးဥပိုင်လီမိတက်နာမည်ကြီးစီးပွားရေးလုပ်ငန်းရှင်ဦးတေစားတို့နဲ့ချိတ်ဆက်ဆောင်ရွက်နေတဲ့အကြောင်းလူခွင့်ရေးလေးလာစောင့်ကြည့်ရေးအဖွဲ့တစ်ခုဖြစ်တဲ့ Justice for Myanmar ကဖော်ထုတ်ထားတာပါ73စီစား3စီတင်သွင်းရောင်းချသူတွေအများဆုံးအသုံးပြုတဲ့စင်ကာပူပိုင်း UOB ဘဏ်က
လာမယ့်စက်တင်ဘာလ၁ရက်နေ့ကစလို့လုပ်ငန်းသုံးငွေလဲငွေပေးချေမှုတွေကိုယာယီရဆိုင်ဖို့ရှိနေတာကြောင့်ပို့ကုန်သွင်းကုန်လုပ်ငန်းတွေမှာပိုပြီးအခက်အခဲကြုံလာရနိုင်ခြင်းရှိတယ်လို့လုပ်ငန်းရှင်တွေကပြောထားပါတယ်။စက်သုံးစီတင်မကပဲဘဏ်၊တယ်လီကွန်၊သစ်နဲ့ကြောင်မြတ်လုပ်ငန်းတွေအထိလက်တန်ရှိတဲ့ရွှေပြိုင်းဖြူကုမ္ပဏီအုပ်စုကသူတို့ရဲ့စက်သုံးစီကုမ္ပဏီကိုလူမွေးခံယူခြင်းဆိုင်ရာဥပဒေကိုအသုံးပြုပြီးဖျက်သိမ်းခဲ့တာဖြစ်ပါတယ်။ရွှေပြိုင်းဖြူကုမ္ပဏီဟာလက်ဗနော့တန်းကျွယ်တထေးပိုင်း M1 Group နဲ့ပူးပေါင်းပြီးနော်ဝေးအစိုးရပိုင်းတယ်လီနော့ဆက်သွယ်ရေးကွန်ရက်ကိုဝယ်ယူနိုင်အောင်ကာလတိုးတွင်ချမ်းသာလာသူလည်းဖြစ်ပါတယ်။ရွှေပြိုင်းဖြူကုမ္ပဏီနဲ့ M1 Group တို့ဟာတယ်လီနော့ကိုဝယ်ယူပြီးနောက်မှာတော့အထန်အမီနဲ့ဆက်လက်လည်ပတ်နေပါတယ်။အဲ့ဒီထဲမှာရွှေပြိုင်းဖြူကုမ္ပဏီရှယ်ယာက80ရာခိုင်နှုန်းထိပိုင်ဆိုင်ထားတာလည်းဖြစ်ပါတယ်။ရုတ်တရက်ကုမ္ပဏီဖျက်သိမ်းမှုမှာ American, EU, UK စတဲ့ဒီမိုကရေစီအင်အားကြီးနိုင်ငံတွေရဲ့ထပ်မံအရေးယူပိတ်ဆို့မှုတွေကိုလှည့်စားဖို့ဆောင်ရွက်ခြင်းဖြစ်နိုင်ပြီး American Sanction ကြောင့် Atten Phone Operator လုပ်ငန်းကိုပါမကြခင်လက်လွဲပြောင်းရောင်းချနိုင်ကြောင်းလုပ်ငန်းရှင်အချို့ကခံမှန်းထားကြပါတယ်။နောက်ဆုံးရပြည်တွင်သတင်းအကစားသတင်းစီးပွားရေးသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်နောက်ဆက်ပါရှင်ထိုင်ဝမ်ဒုသမ္မတဝီလျံလိုင်ဟာတရုတ်အာဏာပိုင်တွေကိုဒေါသထွက်စေမဲ့ထိလွယ်ရှလွယ်ခီးစဉ်တစ်ခုအဖြစ်စနေနေ့ကအမေရိကန်သို့ထွက်ခွာခဲ့ပါတယ်ဒီမိုကရက်တစ်ကျွန်းစုကို၎င်းပိုင်အဖြစ်တောင်းဆိုထားပြီးလူအပ်ပါကတနေ့မှာအင်အားသုံးသိမ်းယူသွားဖို့ကတိပြုထားတဲ့တရုတ်ကမကြသေးမီနှစ်များအတွင်းထိုင်ဝမ်အပေါ်နိုင်ငံရေးနဲ့စစ်ရေးဖိအားတွေတိုးမြင့်လာခဲ့ပါတယ်။တရုတ်ကအခြားနိုင်ငံအားလုံးကိုထိုင်ဝမ်နဲ့တရားဝင်မဆက်ဆံဖို့တားမြစ်ထားပြီးအမေရိကန်ကိုထိုင်ဝမ်ခေါင်းဆောင်တွေရဲ့ခရီးတထောက်ဝင်ရောက်မှုကိုဒေါသတကြီးတုံ့ပြန်လေးရှိပါတယ်။လာမယ့်နှစ်ထိုင်ဝမ်သမ္မတရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းတူဖြစ်တဲ့လိုင်ဟာပါရာဂွေးသို့သမ္မတကျန်းသက်စာချိန်ဆပွဲကိုတက်ရောက်မှာဖြစ်ပြီးအမေရိကန်ကိုခရီးတထောက်ဝင်ရောက်ရန်နာဖို့တရားဝင်ခီးစဉ်ရေးဆွဲထားပါတယ်။စနေနေ့မွန်လွယ်ပိုင်းကလေယာဉ်ဘော်ကိုမတက်ခင်မှာပါရာဂွေးခီးစဉ်အတွင်ကမ္ဘာနိုင်ငံအသီးသီးမှခေါင်းဆောင်တွေအပါအဝင်မိမိတို့နဲ့စိတ်တူကိုယ်တူဆက်ဆံရေးရှိတဲ့နိုင်ငံတွေကကိုယ်စားလှယ်တွေနဲ့တွေ့ဆုံဖို့စီစဉ်ထားကြောင်းသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။Indo-Pacific ဒေသမှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုထိန်းသိမ်းဖို့မိမိတို့ရဲ့ကြိုးပမ်းအားထုတ်မှုအများအပြားကိုနိုင်ငံတကာအတိုင်းအဝိုင်းကသိအောင်လှုံ့ဆော်သွားမှာပါလို့သူကပြောကြားခဲ့ပါတယ်။တောင်တရုတ်ပင်လယ်မှာဖိလစ်ပိုင်နဲ့တင်းမာမှုတွေမြင့်တက်နေချိန်မှာပဲတရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးဟာဩဂတ်လ10ရက်ကြာသပတေးနေ့ကစင်ကာပူနိုင်ငံသို့စတင်ထွက်ခွာခဲ့ပြီးဒေသတွင်း3နိုင်ငံခီးစဉ်ကိုစတင်ခဲ့တယ်လို့စင်ကာပူရှိဘေကျင်းတန်ယုံကပြောပါတယ်။အရင်ဝန်ကြီးဟောင်းချင်းကန်ပျောက်ဆုံးသွားပြီးပြီးခဲ့တဲ့လကရာတူးရလာခဲ့တဲ့ဝန်ကြီးရဲ့၃ရက်ကြာခီးစဉ်အတွင်းမလေးရှားနဲ့ကမ်ဘောဒီးယားတို့လည်းပါဝင်တယ်လို့ဆိုပါတယ်။ဘေကျင်းရဲ့ထိပ်တန်းတန်တမန်ဟာအာရှရဲ့ဗန်ဒါရဲ့အချက်ချာနိုင်ငံတို့ရောက်ရှိလာကြောင်းတရုတ်တန်ယုံမှပြောရေးဆိုခွင့်ရှိသူကကြာသပတေးနေ့မနက်ပိုင်းမှာ AFP တို့အတည်ပြုပြောကြားခဲ့ပါတယ်။ဒီခီးစဉ်ကတဆင့်အရှေ့တောင်အာရှ၃နိုင်ငံနဲ့မဟာဗျူဟာမြောက်ဆက်ဆံရေးကိုအားကောင်းအောင်လုပ်ဖို့တရုတ်ကမျှော်လင့်ထားပါတယ်လို့တရုတ်နိုင်ငံရေးဝန်ကြီးဌာနကဝရုနစ်ခီးစဉ်ကြေညာချက်မှာပြောကြားခဲ့ပါတယ်။ဝန်ကြီးဟာစင်ကာပူမှာတောက်ကြနေအထိနေထိုင်မှာဖြစ်ပြီးကာကွယ်ရေးဝန်ကြီး Vivian Balakrishnan စင်ကာပူဝန်ကြီးချုပ် Lee Hsien Loong နဲ့တီးခြားစီတွေ့ဆုံမှာဖြစ်ကြောင်းစင်ကာပူအစိုးရကပြောကြားခဲ့ပါတယ်။တင်ဘက်အကုံပိုင်းကဖိလစ်ပိုင်ထောက်ပို့သင်္ဘောတွေကိုတရုတ်ကရေအမြောက်တွေနဲ့ပစ်ခတ်ခဲ့ရာကဘေကျင်းနဲ့မနီလာအစိုးရတွေကြားထိတ်တိုက်တွေ့ဆုံမှုတွေအပြီးအခုလိုဝန်ကြီးရဲ့ခီးစဉ်ထွက်ပေါ်လာခြင်းဖြစ်ပါတယ်။မလေးရှားဝန်ကြီးချုပ်အန်ဝါအီဘရာဟင်ခေါင်းဆောင်နဲ့အာနာယညွန်မောင်အဖွဲ့ကပြည်내ရွေးကောက်ပွဲတွေဟာအတိုက်ခံမဟာမိတ်အဖွဲ့တစ်ခုရဲ့စိန်ခေါ်မှုကိုပြက်ပြားစေခဲ့ကြောင်းဩဂတ်လ23ရက်တနင်္ဂနွေနေ့တရားဝင်ရလဒ်တွေကပြသခဲ့ပြီးဒီအနိုင်ရမှုဟာအရှိတောင်အာရှရဲ့အစ္စလာမ်နိုင်ငံကြီးမှာအန်ဝါအတွက်အာနာကိုပုံမဆုပ်ကင်ထားနိုင်ဖို့အခွင့်အရေးရလိမ့်မယ်လို့လေလာသူတွေကပြောကြားခဲ့ပါတယ်။ပြည်내6ခုမှာစနေနေ့ကမဲပေးမှုဟာအဆုံးဖြတ်မရှိတဲ့အထူးထူးရွေးကောက်ပွဲအပြီးညီညွတ်တဲ့အစိုးရတရက်ကိုဦးဆောင်ဖို့ပြီးခဲ့တဲ့နှစ်နိုဝင်ဘာလကဝန်ကြီးချုပ်အဖြစ်ခန့်အပ်ခံခဲ့ရတဲ့အန်ဝါအတွက်အပြင်းထန်ဆုံးသောနိုင်ငံရေးစိန်ခေါ်မှုတစ်ခုဖြစ်ပါတယ်။ပြည်내လွှတ်တော်အမတ်ရွေးကောက်ပွဲဟာပါလီမန်မှာအန်ဝါရဲ့လက်ရှိ3ပုံ2ပုံကြီးစိုးထားမှုအပေါ်တည်ရောက်မှုရှိမှာမဟုတ်ပေမဲ့ဒါကို
အန်ဝါကိုထောက်ခံမှုရဲ့အတိုင်းအတာတစ်ခုအဖြစ်ကြဲကြဲပြန့်ပြန့်ရှုမြင်ထားပြီးလူဦးရေများပြားတဲ့တရုတ်နဲ့အိန္ဒိယနိုင်ငံတွေကြားကမလေးမွတ်စလင်နိုင်ငံမှာလူနည်းစုလူမျိုးစုတွေပုံမူပါဝင်နိုင်မဲ့လူအဖွဲ့အစည်းတစ်ခုကိုတွန်းအားပေးဖို့လဲပါဝင်ပါတယ်။အန်ဝါရဲ့ပက်ကာတန်ဟာရာပန်ညွန်ပေါင်းအဖွဲ့ဟာစီလန်ကိုပီနန်နဲ့နက်ဂူရီဆမ်ဘီလန်ပြည်နယ်သုံးခုမှာထောက်ခံမှုကိုဆက်လက်ထိန်းသိမ်းထားကြောင်းရွေးကောက်ပွဲကော်မရှင်ကထုတ်ပြန်တဲ့ရလဒ်တွေကပြသခဲ့ပါတယ်။ဖရူဇိုတိုက်ပွဲမှာစစ်ကောင်စီတပ်စီကနေလက်နက်ခဲယံတွေတင်စီရရှိခဲ့တယ်လို့ KNDF ကပြောဆိုလိုက်တဲ့သတင်းလွှာကိုတင်ဆက်ပေးမှာပါ။ကယင်နီပြည်ဖရူဇိုမြို့နယ်ထီတော်ကူကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုကယင်နီတော်လှန်ရေးပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဘက်ကအကြအဆုံးအထိကိုက်များပြားခဲ့ပြီးလက်နက်ခဲယံတွေတင်စီရမိခဲ့တယ်လို့ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးတာဝန်ခံကမျက်စိမှောက်ကိုအတည်ပြုပြောကြားပါရယ်။ထီတော်ကူကျေးရွာတွင်အင်အား50လောက်တပ်ဆွဲထားတဲ့တမ55လောက်ခန့်ခမရ112ကနေစစ်ကောင်စီတပ်သားတွေကိုဩဂတ်လ12ရက်နေ့ညနေပိုင်းမှာပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အရီနီယာတဝိုက်မှာလက်ရှိအချိန်ထိနှစ်ဖက်စစ်ရေးတင်းမာနေပြီးတိုက်ပွဲတွေဖြစ်ပွားနေသေးပဲလို့ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကမျက်စိမှောက်ကိုပြောပါတယ်။တင်းစီရမိတဲ့လက်နက်တွေကို MA1 လေးလက် MA4 တစ်လက် MA3 တစ်လက်အင်နာဂဘုံးသီး23ခု60မမဘုံးသီး10လုံးလက်ပစ်ဘုံ5လုံး M14 နင်းမိုက်2လုံး40မမဘုံးသီး6လုံး RPG ထိပ်ဖူး9ခု MA magazines 3ခုပို့ရန်5ကြောင်းနဲ့ကြီးစံတွေဖြစ်တယ်လို့ KMDF ကပြောပါတယ်။ဒါပြင်စစ်ကောင်စီတပ်သားတွေလွှဲထားတဲ့ချင်းကြား9လုံးကိုလည်းတင်စီရမိထားတယ်လို့ဆိုပါတယ်။ August 12ရက်နေ့ Fruzo တိုက်ပွဲတွင်တည်ဆုံးသူတွေကစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကစစ်မှုရန်ကောင်တစိုက်ချီးမြှင့်ထားတဲ့ဒုတကြက်အောင်နိုင်ဝင်းလဲပါဝင်တဲ့အကြောင်းKNDF ဒုစစ်ဦးစီးချုပ်မာဝီကသူ့ရဲ့ Facebook မှာတက်ပုံနဲ့တကွာဖော်ပြထားပါတယ်။ဒီမိုဆိုဖရူဆိုလမ်းပိုက်မှာစစ်ကောင်စီတက်တဲ့ကင်းနီတော်လန်ရေးပူပေါင်းတက်ဖွဲ့တွေကြားပြီးခဲ့တဲ့ဩဂုတ်လ2ရက်နေ့ကစတင်ပြီးလက်ရှိအချိန်ထိတိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပါတယ်။နှစ်လကျော်ကြာကာလအတွင်းအမေရိကန်ဒေါ်လာ8,000နီးပါးကိုအသေးဆုံးနိုင်ငံခြားငွေများဖြစ်ရောင်းချပေးခဲ့ကြောင်းစစ်ကောင်စီဗဟိုဘဏ်ကဆိုထားပါတယ်။စစ်ကောင်စီဗဟိုဘဏ်ကအသေးဆုံးနိုင်ငံခြားငွေသားတွေကိုဈေးကွက်အတွင်းလွတ်လပ်စွာဝယ်ယူနိုင်ဖို့ပြည်ပသို့တွားရောက်အလုပ်လုပ်မဲ့သူဈေးကူတောက်ဖို့သွားမဲ့သူနဲ့ပညာသင်သွားမဲ့သူတွေကိုအေဒီလိုက်စင်ရဘဏ်တွေရဲ့ငွေလဲကောင်တာတွေမှာတဦးကိုနိုင်ငံခြားငွေသားအမေရိကန်ဒေါ်လာ300ကနေ900ခန့်ရောင်းချပေးဖို့အဆိုပါဘဏ်တွေကိုညွှန်ကြားထားကြောင်းလည်းသိရပါဗျ။အဆိုပါညွှန်ကြားချက်အရအေဒီလိုက်စင်ရဘဏ်တွေကဖွင့်လှစ်ထားတဲ့မနီချင်ဂျာကောင်တာတွေမှာအသေးဆုံးနိုင်ငံခြားငွေရောင်းချတဲ့အစီအစဉ်ကိုမေလ31ရက်နေ့ကစတင်ရောင်းချခဲ့ကြောင်းသိရပါတယ်။အခုလိုဆောင်ရွက်ခဲ့ရာမေလ31ရက်နေ့ကနေဩဂတ်လ10ရက်နေ့ထိနှစ်လကျော်ကာလအတွင်းလူဦးရေ2600ကျော်ကိုအမေရိကန်ဒေါ်လာ98,000ကျော်ရောင်းချပေးခဲ့ကြောင်းသိရပါတယ်။နေ့စဉ်ဈေးကွက်ရဲ့ပြည်မြငွေလဲနှုန်းပေါ်မူတည်ကငွေလဲနှုန်းကိုAmerican dollar ကို2500ကနေ2600ကျပ်အတွင်းလဲလှယ်ရောင်းချပေးကြောင်းသိရပါတယ်။ဒါအပြင်ထိုင်းဘတ်တစ်ဘက်ကို95ကျပ်ကနေ85ကျပ်အတွင်းရောင်းချပေးခဲ့ကြောင်းစစ်ကောင်စီရဲ့ဗဟိုဘဏ်ကဆိုထားပါတယ်။အဆိုပါအစီအစဉ်မှာ CB Bank, Cambodia Bank, ARB Bank ပါဝင်ပြည်တွင်းဘဏ်များကပါဝင်ရောင်းချပေးခဲ့တာဖြစ်ပါတယ်။ပြည်ပသို့သွားရောက်အလုပ်လုပ်ကိုင်မဲ့သူစေကူတော့ဖို့သွားရောက်မဲ့သူနဲ့ပညာသင်သွားရောက်မဲ့သူများမှာစုစုပေါင်းလူဦးရေ2956ဦးကိုအသေးဆုံးနိုင်ငံခြားငွေသားရောင်းချပေးထားပြီးဖြစ်ကြောင်းစစ်ကောင်စီဗဟိုဘဏ်ကဆိုထားပါဗျ။အာရှလမ်းမကြီးလမ်းမိုင်းမြေပြိုကထိုင်းမြန်မာနှစ်နိုင်ငံကုန်သွယ်ရေးပြတ်တောက်နေပြီးထိုင်းကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်မှုကြောင့်ရန်ကုန်မှဆိုင်ချိုအယောင်းပိတ်ထားရကြောင်းထိုင်းထုတ်ကုန်ရောင်းချသူတွေထံကနေသိရပါဗျ။မြေပြိုတဲ့လမ်းမိုင်းကိုပဲလီတံတားထုတ်ဖို့စတင်နေပြီဖြစ်ပေမဲ့လက်ရှိအချိန်အထိလမ်းပြုံမှုကြောင့်ရန်ကုန်ကနေလာတဲ့ကုန်ကားများရပ်ထားရတဲ့အပြင်ထိုင်းဘက်ကကုန်စီတွေလည်းဝင်ရောက်ဖို့ခက်ခဲနေကြောင်းနေဆက်ကုန်တွေကပြောပါရယ်လက်ရှိမှာလမ်းမိုင်းပျက်စီးမှုကြောင့်လည်းမြောက်ရီတက်မဲ့ကုန်ကားအစီးရေရာနဲ့ချီပိတ်မိနေကြပြီးရန်ကုန်သို့ပြန်ဆင်းမဲ့ကုန်ကားတွေဟာလည်းရနာထားရကြောင်းမြန်မာနိုင်ငံအဝေးပြေးကုန်စီတည်ယူပို့ဆောင်ရေးလုပ်ငန်းရှင်များအသင်းမှသိရပါရယ်ထိုင်းဘက်ကနေမြန်မာဘက်ကိုဝင်ရောက်တဲ့လူသုံးကုန်စားတောက်ကုန်လျှက်စစ်ပစ္စည်းတွေဟာလည်း
အချိန်ကျန်ကြာမှုနဲ့ထိုင်းပတ်စီအပြောင်းလဲတွေကြောင့်20ရာခိုင်နှုန်းနီးပါးဈေးနှုန်းမြင့်တက်သွားကြောင်းကုန်တယ်တွေထံကနေသိရပါဗျာ။အာရှလမ်းပိုင်းပြတ်တောက်မှုကြောင့်ထိုင်းကုန်ပစ္စည်းတချို့ဈေးနှုန်းမြင့်တက်နေတဲ့အပြင်ငွေကြေးဈေးနှုန်းမငြိမ်သက်မှုကြောင့်ကုန်ဈေးနှုန်းတက်လာကြောင်းဈေးကွက်တွင်းမှသိရပါဗျာ။တောင်ပလန်းပျက်စီးသွားပြီးနောက်ပိုင်းမြောက်ရီရန်ကုန်ပြေးဆွဲတဲ့ကားကားတွေဟာလေလူတူဦးကိုမြန်မာငွေကျပ်6000အနည်းဆုံးပေးရကြောင်းခီးတဲ့တင်ကားသမားများကပြောပါရယ်လမ်းဟောင်းတစ်လျှောက်အခွန်ပေးဆောင်ရတာတွေကြောင့်လေအခုလိုဈေးတွေတက်လာတာဖြစ်တယ်လို့ကားသမားတွေကဆိုပါရယ်ရန်ကုန်ကအယောင်ဆိုင်တွေမှာထိုင်းနိုင်ငံကတင်သွင်းတဲ့အခြေခံလူသုံးကုန်ပစ္စည်းတွေဟာဈေးနှုန်းဆက်တိုက်မြင့်တက်လာနေပြီးလိုအပ်သလောက်ဝယ်ယူလို့မရတဲ့အခြေအနေဖြစ်နေတယ်လို့ဈေးဆိုင်ပိုင်ရှင်တွေကလည်းပြောကြားထားပါတယ်။လက်ရှိမှာတော့ပျက်စီးသွားတဲ့လမ်းမိုင်းနေရာမှာယာယီတော်လာနိုင်ဖို့ဘေးလီတရားထုတ်ပြင်ဆင်နေတယ်လို့ကနဦးသိထားရပါမယ်။ပြန်လည်အသုံးပြုနိုင်မယ့်ကာလကိုတော့အတိအကျမသိရသေးပါဘူး။စစ်ကောင်စီရဲ့စီမံခန့်ခွဲမှုအမှားတွေကြောင့်မြန်မာငွေတန်ဖိုးဆက်တိုက်ကျဆင်းလာပြီးနောက်ထိုင်းဘတ်ငွေဈေးနှုန်းဟာလည်းစံချိန်တင်မြင့်တက်လာတယ်လို့နေဆက်ကုန်တွေကပြောပါတယ်။ထိုင်းဘတ်ငွေဈေးကြရကြောင့်ထိုင်းနိုင်ငံထုတ်အခြေခံကုန်ပစ္စည်းတွေဟာပစ္စည်းမျိုးစပုံမူတည်ပြီးတမျိုးကို15000ကနေ7000ကျော်အထိဈေးနှုန်းခုန်တက်လာတာဖြစ်ပါတယ်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်စင်နိုင်ပါပြီ။တပတ်အတွင်းစီးပွားရေးသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အခုဆက်လက်ပြီးတော့ညနေ9နာရီထိရရှိထားတဲ့နောက်ဆုံးရရွှေဈေးနှုန်း၊ငွေဈေးနှုန်းနဲ့ကုန်စည်ဈေးနှုန်းတွေအကြောင်းကိုမမေသူကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စီ2100ကျပ်ပြည်ပရောက်လုံသားလာစာနှုန်း2900ကျပ်ပြင်ပပေါက်စီ3630ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စီ1556.5ကျပ်ပြည်ပရောက်လုံသားလာစာနှုန်း2155ကျပ်ပြင်ပပေါက်စီ2613ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စီ2309.2ကျပ်ပြည်ပရောက်လုံသားလာစာနှုန်း3168ကျပ်ပြင်ပပေါက်စီ3900ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စီ59.91ကျပ်ပြင်ပပေါက်စီ100ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စီ459.89ကျပ်ပြင်ပပေါက်စီ968ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစစ်ကောင်စီတက်မှတ်စီ22,5300ကျပ်ရွှေကုန်းတဲ့အတင်းတက်မှန်စေ23,5300ကျပ်ပြင်ပပေါက်စေ38,300ကျပ်15ပိတ်ဤတစ်ချက်သားကိုစစ်ကောင်စီတက်မှန်စေ23,1843ကျပ်ရွှေကုန်းတဲ့အတင်းတက်မှန်စေ23,1843ကျပ်ပြင်ပပေါက်စေ35,100ကျပ်ပေါက်စေရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2460ကျပ်ပရီမီယံဒီဇယ်တလီတာကို2535ကျပ်အောက်တိန်92တလီတာကို2285ကျပ်အောက်တိန်95တလီတာကို2395ကျပ်ပေါက်ဈေးရှိပါတယ်။ဟောပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်စီ4100ကျပ်ဒ
ပြင်ပပေါက်ဈေးမှာတော့တပေါင်းချက်ပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။ဆလပီဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနှာစင်ရမှာပါဝမ်ပေါင်တဲ့ရန်စီကုမ္ပဏီတွေကိုစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတာရပ်တန့်ဖို့တပိတ်အင်အားစုတွေကတောင်းဆိုလိုက်ပါတယ်တေးဝမ်ပေါင်ကုမ္ပဏီဟာစကိုင်းတိုင်းဆလင်းကြီးမြို့နယ်လက်ဘရောင်းတောင်ကျင်းညီစီမံကိန်းကိုမြမစီပွားရေးဥပိုင်လီမိတက်နဲ့ဖက်ဆက်လုပ်ကိုင်နေတဲ့တရုတ်ရင်းနှီးမြှုပ်နှံမှုကုမ္ပဏီဖြစ်ပါတယ်စစ်ကောင်စီတပ်တွေဟာအဲ့ဒီကုမ္ပဏီတွေရဲ့စီမံကိန်းဧရိယာတွေမှာစခန်းချတာကုမ္ပဏီကားတွေကိုအသုံးပြုပြီးအနီးနားကကြေးရွာတွေကိုစစ်ကြောင်းထိုးနေတဲ့အပြင်ညအချိန်မှာကုမ္ပဏီဝင်တွေကနေလက်နက်ကြီးနဲ့ပစ်ခတ်မှုတွေပြုလုပ်နေတာဖြစ်ပါတယ်။ကုမ္ပဏီဝင်တွေကနေညောင်မကြီးဆလင်းကြီးလမ်းပေါ်သွာလာနေတဲ့ပြည်သူတွေကိုပစ်ခတ်တာရှိတယ်လို့ဝမ်ပေါင်ချန်စီယိုတလျှောက်စစ်ကြောင်းထိုးပြီးပြည်သူတဦးကိုအကြောင်းမဲ့ပစ်တက်တာလည်းရှိတယ်လို့ဒေသခံတပိတ်အင်အားစုဝင်တဦးကပြောပါတယ်။ဒါပြင်ဝမ်ပေါင်ကုမ္ပဏီဝင်တွေမှာအခြေစိုက်ထားတဲ့စစ်ကောင်စီတပ်တွေဟာလေယာဉ်မြေပေါ်မှာစိုက်တူထားတဲ့မီးတိုင်တွေအနီးမှာနေမိုင်းတွေထောင်တာကြီးရွာတွေကိုမီးရှို့ဖျက်ဆီးတာတွေပြုလုပ်နေပါတယ်။စစ်ကောင်စီတပ်တွေဟာဝမ်ပေါင်ကုမ္ပဏီအတွက်လိုအပ်တဲ့စားနပ်ရိက္ခာလာပို့ချိန်မှာလဲလမ်းတလျှောက်ကြီးရွာတွေကိုစစ်ကြောင်းထိုးပြီးလူနေအိမ်တွေကပစ္စည်းတွေကိုလွတ်ရတာခိုးယူတာတွေလုပ်နေတယ်လို့တပိတ်အင်အားစုတွေကထုတ်ပြန်ထားပါတယ်။နိုင်ငံခြားကနေလာရောက်ရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီတွေအနေနဲ့အနီးနားပတ်ဝန်းကျင်ကကြီးရွာတွေကိုဖွံ့ဖြိုးတိုးတက်အောင်ကူညီရမှာဖြစ်ပေမဲ့အခုတရုတ်ပိုင်ဝမ်ပေါင်တဲ့ရန်စီကုမ္ပဏီတွေကတော့အကျန်းဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးပြည်သူတွေကိုဒုက္ခရောက်တဲ့ရောက်အောင်လှုပ်ဆောင်နေတာဖြစ်ပါတယ်။ဒါကြောင့်ဝမ်ပေါင်ကုမ္ပဏီနဲ့ရန်စီကုမ္ပဏီတွေအနေနဲ့စစ်ကောင်စီကိုထောက်ပံ့နေတာတွေချက်ချင်းရပ်တန့်ဖို့မုံရတက်သူကျောင်းသားများတက်မကလက်ရောင်းတောင်ပင်မတပိတ်စစ်ကြောင်းရင်းမာပင်ဆလင်းကြီးကြီးရွာပေါင်းစုံလူလူတပိတ်ဦးဆောင်ကော်မတီချင်းတွင်းမြစ်ဘေးတလျှောက်ကြီးရွာတွေနဲ့အညာပြည်တိုင်းတော်လေးများစရဲဒေသခံတပိတ်အင်အားစု18ခုကတောင်းဆိုလိုက်တာဖြစ်ပါတယ်။တကယ်တော့အဲ့ဒီလက်ဘရောင်းတောင်စီမံကိန်းအတွက်မြေယာကိစ္စတွေဟာဆယ်စုနှစ်နဲ့ချီအငင်းပွားနေတဲ့နေရာတွေဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီနေရာတွေကိုဝမ်ပေါင်တဲ့ရန်စီကုမ္ပဏီတွေကအခုရက်ပိုင်းတွင်ခြံစည်းရိုးခတ်လိုက်တဲ့အပြင်စစ်ကောင်စီတပ်တွေကအခြေစိုက်ခွင့်ပြုပြီးအကာအကွယ်ပေးနေတာဖြစ်ပါတယ်။အမေရိကန်ရဲ့အနောက်နိုင်ငံအများစုကမြန်မာစစ်ကောင်စီကိုမလွတ်တအောင်ဖျက်တောက်ပိတ်ဆို့တာတွေလုပ်နေတဲ့အချိန်မှာတရုတ်ဟာသူ့အကျိုးစီးပွားတစ်ခုတည်းကိုကြည်ပြီးပြည်သူကိုမညမတာရက်ဆက်နေတဲ့စစ်ကောင်စီအားပေးလုပ်နေတာတွေ့ရမှာဖြစ်ပါတယ်။စကိုင်းတိုင်းဟာစစ်ကောင်စီတပ်တွေနဲ့တော်လိုင်းရေးအင်အားစုတွေစစ်ရေးအတင်းမာဆုံးနေရာဖြစ်တဲ့အပြင်လက်ရှိအချိန်မှာစစ်ဘေးရှောင်ပြည်သူတွေအများဆုံးဒေသလည်းဖြစ်ပါတယ်။တခြားတိုင်းဒေသကြီးတွေမှာအေဇင်းစစ်လို့မှတ်ပုံတွေမှာငါးမြင်းဆောင်လို့ဆိုလိုက်တာနဲ့အဖမ်းခံရနိုင်တဲ့သူတွေနေထိုင်ရာဒေသလည်းဖြစ်ပါတယ်။ကြီးရွာပေါင်းများစွာကိုစစ်ကြောင်းထိုးမီးရှို့ဖျက်ဆီးခံရလို့အင်ဂျီအင်ကောင်တွေဈေးတွေဘာသာရေးအဆောက်အုံတွေစတင်ကြောင်းတွေဂိုးရောင်တွေအများအပြားပျက်စီးဆုံးရှုံးရတာဟာလေအခုကာလမှာသကိုင်းတိုင်းနဲ့မှာအများဆုံးလို့ဆိုရမှာပါဒါတွေကိုတည်တည်ချင်းနဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးလက်ဘရောင်းတောင်စီမံကိန်းကိုဆက်လုပ်နေတဲ့တရုတ်ကုမ္ပဏီတွေကိုနိုင်ငံတကာအနေနဲ့လစ်လူမရှုသင့်ပါဘူးမြမစီးပွားရေးဥပိုင်လီမိတက်ဟာမြမပြည်ရဲ့စီးပွားရေးလုပ်ငန်းများစွာကိုနှစ်ပေါင်းများစွာလဝကြီးအုပ်ချဲ့လေခဲ့တဲ့စစ်တပ်ပိုင်လုပ်ငန်းစုကြီးဖြစ်ပါတယ်။လက်ရှိအချိန်မှာမြန်မာပြည်အတွင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုအများဆုံးကတရုတ်ပဲဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့သူ့ရဲ့အကျိုးစီးပွားတွေပျက်စီးမှာကိုကြောက်လို့မြန်မာပြည်ကိုတည်ငြိမ်အေဂျင်စီချင်နေတာလည်းမှန်ပါတယ်။ဒါပေမဲ့တရုတ်အနေနဲ့မြန်မာပြည်သူတွေမျက်နှာမထောက်ထားပဲစစ်ကောင်စီနဲ့ဆက်လက်ပူးပေါင်းနေမယ်ဆိုရင်တော့နာဂတ်မှာမြန်မာပြည်သူတွေရဲ့တန်ခတ်ခြင်းကိုခံရဖို့သာရှိတဲ့ကြောင်းဖော်ပြလိုက်ရပါတယ်ခင်ဗျာ။အခုကတော့အပတ်စဉ်တနင်္လာနေ့တိုင်းမှာထုတ်လွှင့်နေတဲ့မြစီမအက်ဒီတိုရီယယ်တောက်အစီအစဉ်ကိုနားဆင်ကြမှာပါ။ဒီတစ်ပတ်မှာတော့ KNU ရဲ့နိုင်ငံရေးစီရေးအရေးဟာစစ်ကောင်စီကိုဘလောက်ချင်းချောက်နိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးသတင်းကစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းနဲ့မြစီမသတင်းတော်ဂျူးချန်တို့ကဆွေးနွေးထားပါတယ်။နားဆင်ကြပါရှင်။ဒီတစ်ပတ်ရဲ့ Editorial Talk အစီအစဉ်မှာ KNU ရဲ့နိုင်ငံရေးစစ်ရေးအရေးဟာ
စစ်ကောင်စီကိုဘလောက်ချင်းချောင်းနိုင်တယ်လဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ဒီစီစဉ်ကိုမင်းစမရဲ့သတင်းခန်းအက်ဒီတာဖြစ်တဲ့ဆရာဦးစိန်ဝင်းနဲ့ကျွန်မဂျူချန်တို့ကဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဆရာမင်္ဂလာပါဆရာ။ပြီးခဲ့တဲ့ဩဂတ်လဒီ10ရက်နေ့မှာ KNU ကဒီ18ကြိမ်မြောက်ကွန်ကရစ်အစည်းအဝေးပြီးတော့ဒီရက်တရပြည့်သတင်းစာရှင်းလင်းပွဲလုပ်တယ်ပေါ့နော်။အဲ့ဒီမှာ KNU အထွေထွေအတွင်းရေးမှူးကဒီ NCA စာချုပ်ကိုလိုက်နာစရာမလိုတော့ဘူးဆိုပြီးပြောလိုက်ပါတယ်။ဒီ KNU ကအပြစ်အခက်ရက်စဲရေး NCA ကိုထိုးထားတဲ့အဖွဲ့အစည်းဖြစ်ပေမဲ့ဒီအာဏာသိမ်းပြီးကတည်းကစစ်ကောင်စီကိုပြန်ပြီးတော့ခုခံနေတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ပေါ့နော်။ဆိုတော့အခုလို NCA စာချုပ်ကိုလိုက်နာစရာမလိုတော့ဘူးဆိုပြီးတော့ပြောလိုက်တာဟာစစ်ကောင်စီကိုဘလို့ချင်းချောင်းမှုဖြစ်စေနိုင်မယ်လို့ဆရာအနေနဲ့ယူဆပါတယ်ရှင့် NC ပြတ်သွားပြီလို့ KNU ကပြောခဲ့တာ2021ခုနှစ်အာဏာသိမ်းပြီးတည်းဖြစ်တယ် KNU အနေနဲ့အာဏာသိမ်းတာကိုလုံးဝလက်မခံဘူးနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့လိုတယ်အဲ့လိုမဟုတ်ပဲနဲ့နိုင်ငံရေးနည်းနဲ့မဖြေရှင်းမဲ့ပြည်သူကိုအကြမ်းဖက်တာဟာ NC ကိုစစ်တပ်ကဖောက်ပြလိုက်တာလို့ဟို2021တည်းကပြောခဲ့တာနော်လက်တွေ့မှာလည်းဒီစစ်တပ်ရဲ့အကြမ်းဖက်ပြုတ်ခွဲမှုတွေကြောင့်ဒီဟိုပါမလို့ပြောမလားပမာဒီတိုင်းဒေသကြီးကလူငယ်များစုခွဲပြေးလာချိန်မှာ KNU အနေနဲ့ခေါ်လုံးဝင်ပေးတယ်စစ်ပညာသင်ပေးတာတွေလောက်တယ် KNU လက်အောက်ခံ KNL စစ်ကြောင်းတွေအနေနဲ့ဒီ PDF တွေနဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်တာတွေလောက်တယ်ပြောပြောရရင်တော့ຫນွေဦးတော်လိုင်းဤဘက်ကနေပြီးတော့ခိုင်ခိုင်မာမာရပ်တည်ပြီးတော့ဟိုလှုပ်ဆောင်ခဲ့တယ်ဒါနိုင်ငံရေးအရာဂျီဂျီမင်းနဲ့အဖွဲ့အစည်းဒီအကြီးဒါ KNU ကတော်လွေဦးတော်လိုင်းကြီးမှာအာ KNU တို့ဟို KIA တို့ပါမလာဘူးလို့ဆိုလို့ရှိရင်လူတော်လိုင်းကြီးကဖြစ်လာပါဆရာဖြစ်လာဖို့တော့မလွယ်သေးအဲ့လိုအနေဒီထားပေါ့နော်ဒါတကယ်ဟိုမှာအာဥဆောင်နဲ့ကဏ္ဍနေရာနေပြီးပါခဲ့တာအဲ့တော့ KNU ရဲ့ဒီဒီအနာသိမ့်ပြီးတဲ့နောက်ပိုင်းမှာသူရဲ့အဲ့လိုဟိုစွန့်လွတ်စွန့်စားရတ္တိချက်ကြောင့်ပဲ KNU ဒေသမှာအာတိုက်ပွဲတွေဖြစ်တာလည်းအများဆုံးဖြစ်ခဲ့တယ် KNU လက်အောက်ခံ KNL KNDO နဲ့စစ်ကောင်စီတို့ကြားမှာ2023ခုနှစ်ပထမ6လတာမှာပဲတိုက်ပွဲပေါင်း 2,500 လီပါဖြစ်ခဲ့တယ်အနာသိမ့်ပြီးနှစ်နှစ်ခွဲအတွင်းမှာတိုက်ပွဲအကြိမ်ကြီး 1,000 ကျော်ဖြစ်ခဲ့တယ်အဲ့တော့တစ်လကိုအနည်းဆုံးတိုက်ပွဲ200ကျော်ကနေ900ကျော်ထိဖြစ်နေတယ်ဆိုတဲ့သဘောပေါ့နော် NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေထဲမှာ KNU CDF ABSC ABSD တို့ကစစ်ကောင်စီကိုပြန်တိုက်နေကြတယ်စစ်ကောင်စီက NCA ထိုးထားတဲ့အဖွဲ့တွေရဲ့စာချုပ်ချက်လက်တွေချိုးပေါက်နေတယ်တာတာအရေးယူမယ်လို့ချိန်ကြောက်တာတွေရှိတယ်နော်ဒီကြောင်ပြစ်ကူတွေရောလက်နက်ကြီးတွေတောက်လျှောက်တုံးပြီးတော့တိုက်ခိုက်နေတဲ့ကြားတွေကနေပြီးတော့လောက်ခဲ့တာဖြစ်တယ်ဒီအခုကြေညာချက်ကပြောရလို့ရှိရင် KNU ရဲ့နိုင်ငံရေးရည်တည်ချက်နဲ့အဲတသမှတ်တည်းဖြစ်တယ်ပြီးတဲ့အခါကျရင်သူ့ရဲ့အဲစတီထောင်ကတည်းကကိုင်ဆွဲလာတဲ့နိုင်ငံရေးအတွက်ကိုဟိုရဲရဲဝံ့ဝံ့ရည်တည်လိုက်တာလို့ပြောလို့ရပါတယ်ဟုတ်ကဲ့ဆရာဟုတ်ဒီအခု KNU ကဒီစစ်အာဏာသိမ်းတာကိုလုံးဝလက်မခံဘဲနဲ့ဒီအရင်2021ကတည်းကစပြီးတော့တော်လှန်နေတဲ့အဖွဲ့အစည်းတစ်ခုလို့ယူဆနိုင်တယ်ပေါ့နော်ဖြစ်လဲဖြစ်နေတာပဲဆိုတော့နောက်တစ်ခုကဒီအဲ့ဒီသတင်းစာရှင်းလင်းပွဲမှာပဲ KNU ကဒီကိုပိုင်းပြဋ္ဌာန်းခွင့်ရှိတဲ့ဒီမိုကရေစီကျင့်သုံးတဲ့ကော်တူးလေဖက်ဒရယ်ယူနစ်တစ်ခုကိုပေါ်ပေါက်အောင်စူးစမ်းသွားမယ်လို့လည်းပြောပါရတယ်။အရင်ကကြားထားတာတစ်ခုကဒီကရင်ပြည်နယ်ကိုကော်တူးလေလို့ခေါ်ကြတယ်လို့ကြားဖို့တယ်ပေါ့နော်။ဆိုတော့အဲ့ဒီဒီကော်တူးလေဖက်ဒရယ်ယူနစ်ဆိုတာကိုရောဘလို့သဘောပေါက်ပါတယ်လဲရှင်းပြပေးပါအောင်ဆရာ။ကိုပိုင်အုပ်ချုပ်ပြဋ္ဌာန်းခွင့်ရဖို့အတွက်နော်ဟိုကရင်နဲ့ကရင်လက်နက်ကင်တော်လှန်မှုကိုဒါအစောဆုံးလုပ်ခဲ့တာနော်။ဒီကိုပိုင်အုပ်ချုပ်ခွင့်နဲ့ပတ်သက်ပြီးတော့1946တည်းကနေပြီးတော့တောက်ဆိုခဲ့တာ။အလိုနဲ့သူဟိုဟိုဆယ်စုနှစ်ပေါင်းများစွာရုန်းကန်ခဲ့ရတယ်2025ခုနှစ်နောက်ပိုင်းမှာသူကဗီဂျာနိုင်ငံအနေနဲ့အဲယူတော့မှာမဟုတ်ဘူးဒါရက်တီမှာမဟုတ်ဘူးဟိုဒါပေမဲ့ဖက်ဒရယ်နိုင်ငံတော့သွားမယ်ဆိုရင်ဖက်ဒရယ်ယူနစ်အနေနဲ့ရှိမယ်လို့ပြောထားပြီးသားဖြစ်တယ်ဖက်ဒရယ်ဆိုတာကတော့ပြည်တော်တွေစုထားတဲ့ပြည်တော်စုပေါ့အဲ့ဒီဟာမျိုးကိုတွားမယ်အခုအဲ့ဒီဖက်ဒရယ်အတွက်အခြေခံပြင်ဆင်မှုတွေ
ကိုတရားဝင်လှုပ်လာတာတရားဝင်ကြီးညာပြီးတော့လှုပ်လာတာနောက်ပြီးတော့အောက်ခြေကနေပြီးတော့စပြီးတော့တက်ပြီးတော့လှုပ်တဲ့ဟာမျိုးပေါ့ဒါကို၄နှစ်အတွင်းအကောင့်တွေပေါ်မယ်လို့ဒီ KNU ဘက်ကငါဦးစီဦးဆောင်ပြတဲ့လူတွေကနေပြီးတော့ထုတ်ပေါ်ပြောဆိုထားတာရှိတယ်။ဒီဘက်မှာပြန်ကြည့်ရင် KNU ဟိုလက်ရှိအနေထားမှာသူကတက်မှားလိုက်ချိန်ချုပ်တဲ့နေမျိုးတွေရှိပေမဲ့ဒီကြနေမျိုးဖြစ်ဖို့ကတော့လိုအပ်တဲ့နေမျိုးတိတိကျကျရှိမနေဘူး။အဲ့တော့အဲ့လိုရှိအောင်လဲစစ်ကောင်စီဘက်ကခိုင်မာတဲ့ငြိမ်းချမ်းကတိကဝတ်တွေကြားထားတာမဟုတ်ဘူး။ဒီနေရာကစစ်မဖြစ်ဘူးလို့လည်းပြောလို့မရသလိုဟိုငြိမ်းချမ်းကြီးလည်းရတဲ့နေရာလည်းမဟုတ်တဲ့အခြေအနေဖြစ်တာ။ဒါကြောင့်မလို့ကိုပိုင်အုပ်ချုပ်ခွင့်နဲ့ကိုပိုင်ပြဌာန်းခွင့်အတွက်အာမခံချက်ရှိတဲ့ငြိမ်းချမ်းကြီးနဲ့အနေပိုင်ဆိုင်မှုကိုရယူပြီးတော့ Federal Unit မှာပါဝင်ဖို့ကြိုးစားတာဖြစ်တယ်။ကော့တူးလိဆိုတဲ့ကကြီးရဲ့ကရက်တီချက်ကိုပြန်ပြီးတော့အသက်သွင်းတာပြန်ပြီးတော့ဟိုအသက်သွင်းနေဆိုတာဟိုတောက်လျှောက်လဲဒီလိုပဲရက်တီလာခဲ့တာပဲဒါပေမဲ့ဒီလမ်းကြောင်းကိုပြတ်ပြတ်သားသားသွားမယ်ဆိုတဲ့ဟာကိုကြေညာတာ2008ကနေပြီးတော့လမ်းခွဲတယ်ဆိုတဲ့ဟာကိုပြတ်ပြတ်သားသားခံယူတာကြေညာတာဖြစ်ပါလေဟုတ်ကဲ့ဆရာဟုတ်ပြီးတော့ဒီစိတ်ရင်းအခြေအနေနဲ့ပတ်သက်ပြီးသိချင်တာပေါ့နော်စစ်ကောင်စီကဒီထိုးစစ်ကိုမလုံနိုင်ဘဲနဲ့အဲလက်နက်ကြီးတို့ဒီလေရင်တို့ပဲအားကိုးနေရတယ်ဆိုပြီးတော့ KNL ရဲ့စစ်ဦးစီးမှုကပြောလိုက်တယ်ပေါ့နော်ဒီလိုအခြေအနေနဲ့ပတ်သက်ပြီးတော့လဲစစ်ကောင်စီကတကယ်ပဲခံစစ်အနေအထားကိုရောက်နေပြီလားဆိုတာကိုဆရာအနေနဲ့ဆွေးနွေးပေးပါအောင်ဆရာစစ်ကောင်စီတပ်ကဒီကရင်မော်နဲ့တနင်္သာရီတွေမှာထိုးစစ်မဆင်နိုင်ဘူးတတ်တတနဲ့တတ်စီရေးချိတ်ဆက်အကောင့်ထဲမပေါ်နိုင်တော့တာဒီနှစ်စမ်းပိုင်းနေရပဲ2022နှစ်လဲလောက်ကစလို့ပေါ့ကရင်မော်နဲ့တင်းနိုင်သူတို့ရဲ့စခန်းတွေတစ်ခုပြီးတစ်ခုစစ်ကောင်ကြီးဘက်ကလက်လွတ်ခဲ့ရတယ်ပကိုးတိုင်းထဲမှာလဲ2023ဇွန်လဇန်ကစပြီးတော့စခန်းတွေကျလာခဲ့တယ်အဲ့ဒီလက်လွတ်လိုက်ရတဲ့စခန်းတွေကိုစစ်ကောင်ကြီးတပ်ကပြန်ရအောင်မတိုက်နိုင်တဲ့အပြင်သူတို့ရဲ့အဓိကခြေကုပ်စခန်းနဲ့မဖြစ်မနေကာကွယ်ရမယ့်စခန်းတွေအတွက်တောင်းလေချောင်းကနေပဲရိတ်ခါတဲရတယ်ကုန်းလမ်းကနေတဲတဲ့တဲနိုင်တဲ့အနေဒါမရှိဘူးပြီးရင်သူတို့ရဲ့မြေပြင်တပ်တွေကမစိုးမိုးနိုင်တော့ဘူးမြေပြင်တပ်တွေကမဟုတ်မတဲနိုင်တော့ဘူးเนาะအဝေးဘေးကနေပဲလေချောင်းပစ်ကူနဲ့လက်နက်ကြီးတွေပစ်ပြီးတော့ကာကွယ်နေရတဲ့အနေဒါဖြစ်တယ်တချို့စကန်နေဆိုရင်15မိနစ်အတွင်းမှာဟိုလက်လွတ်လိုက်ရတာဖြစ်တယ်သူရဲ့တတ်ရင်မှုတွေတူးတတ်ရင်မှုတွေလက်နှချတာတွေအဖမ်းခံတာတွေခက်စိစိတ်ဖြစ်ဟိုသူဆိုရင်သူတို့အตาလေးရှုံသိမ်းသွားပြီးတော့သူတို့ရဲ့ဘယ်လိုပြောမလဲမြို့ကြီးမှာတောင်ဝူလိုဟာမျိုးမှာပြန်သွားစုနေရတဲ့အနေထားလာဖြစ်တယ်အဲ့တော့ KNU နဲ့ဒီမဟာမိတ်တပ်တွေကနေပြည်တော်မှချက်ထွင်လာတယ်အကောင်းကောင်းနဲ့ချက်ထွင်လာတဲ့အတွက်စစ်တောင်းမြောက်ကတလျှောက်ရှိတဲ့မြို့တွေပေါ့လေရွှေကျင်မုံနဲ့ကြောက်ကြီးတို့မှာစစ်ကောင်ကြီးတပ်ကခန်းစစ်စည်းတွေပြင်ဒါပေမဲ့လည်းသူတို့တခန်းစစ်စည်းတွေတိကျပြင်ဆင်ပေမဲ့လည်းတော်လိုင်းအင်အားစုတွေကပကိုးရွမပေါ်မှာခြေချပြီးတော့တိုက်ပွဲတွေဖော်ဆောင်တယ်အဲ့ဒီတော့ပကိုးအရှိတန်ဒေသအပြင်ပကိုးအနောက်ခြမ်းဒေသတွေကိုပါတိုက်ပွဲတွေဒီနှစ်ထဲမှာကျင်းပလာတာကိုတွေ့ရစစ်ကောင်ကြီးရင်တန်းနေမကြာခဏတိုက်ခိုက်ခံရတဲ့စစ်တပ်စခန်းတွေရဲကင်းတွေရှင်းနေခံရတာတွေဖြစ်လာတာတွေ့ရဒီတိုက်ပွဲတွေမှာစစ်ကောင်စီဘက်ကအကြဆုံးများပြီးတော့စခန်းကုန်းတွေတောက်လျှောက်လက်လွတ်လိုက်ရတာတွေဖြစ်လာတယ်အဲ့ဒါကြောင့်မလို့ KNU ဘက်ကပြောတဲ့မြန်မာနိုင်ငံတောင်ပိုင်းနဲ့ရှေ့တောင်ပိုင်းမှာစစ်ကောင်စီတပ်ဘက်ကခံစစ်ပြင်နေရတဲ့အနေအထားရောက်လာတယ်ဆိုတာအမှန်ပဲနော်သူရဲ့ဒီဟိုတိုက်ရင်တွေခြေတန်းဘက်မှာရှိတဲ့တိုက်ရင်တွေကနောက်ဆုတ်ပြီးတော့မြို့ကြီးပြကြီးတွေပြန်မြို့ကြီးတွေမှာသွားပြီးတော့ပေါင်းနေရတယ်အဲ့ဒီမှာရှိတဲ့အမြောက်တို့လေချောင်းတို့ပစ်အားကိုပါအဓိကထားနေရတယ်ကျွန်တော်ဟိုတောင်ပိုင်းကိုကြည့်လို့ရှိရင် KNL နေနဲ့ပူပေါင်းတပ်တွေကအရင်ရေးတံတူစရကာလန်းကိုထိန်းချုပ်ထားနေတာကနေဇူလိုင်နဲ့ဩဂုတ်လတည်းမှာမော်လမြိုင်ရေးတပ်ဝဲအမရှိပြည်တော်သူလမ်းမကြီးကိုထိန်ချုပ်နိုင်တဲ့ရွှေကျင်ညောင်လေးပင်လမ်းလေးကို
ညောင်လေးပင်လမ်းကိုထိတ်ကျုံလာနိုင်တယ်နော်ပြီးတဲ့အခါကျရင်ပကိုးတိုင်းမုံနဲ့ကရင်ပြည်နယ်မှာတော်လိုင်းအင်အားစုရဲ့စစ်ဆေးဂိတ်တွေကိုတွေ့လာတာပုံမှန်လို့ဖြစ်လာပကိုးတိုင်းရှေ့ချမ်းနဲ့မုံပြည်နယ်မြောက်ပိုင်းကစစ်ကောင်စီရဲ့ရိတ်ခါလမ်းကြောင်းတွေကိုပါဖြတ်တောက်လာနိုင်တဲ့အနေအထားရောက်လာတာတွေ့ရပါတယ်ကြာဆိုတော့ဆရာဒီKNU ကဒီမွန်ကရင်တနင်္သာရီအပြင်ပဲခူးတိုင်းပေါ့နော်ဒီမှာအပြင်အရင်ဟိုဟိုတလောတုန်းကအခုချိန်ထိပေါ့နော်ကရနီဘတ်မှာလဲ KNL တပ်သားတွေပါဝင်တိုက်နေတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီ KNU ကဒီသူတို့ရဲ့ဒီတပ်ဖြန့်ချက်ထားနိုင်တဲ့အနေအထားကစက်ကောင်စီရဲ့အတွက်အိမ်မက်ဆိုတခုလို့ဆိုနိုင်မလားဆရာဒီ KNU ရဲ့KNU နဲ့မဟာမိတ်တပ်တွေကမွန်ပြည်နယ်မှာဆိုရင်ဘီလင်းကြိုက်ထုံတထုံရေးနဲ့တံပြူစေရကရင်ပြည်နယ်မှာဆိုရင်ဖားပွန်တန်တောင်ကြာအင်းစိတ်ကြီးမြဝတီကော့ဂရိတ်ကြုံတိုးတနင်္သာရီတိုင်းမှာဆိုရင်တဝဲတနင်္သာရီပုံပြင်းနဲ့ကော့တောင်းပဲခူးထဲမှာဆိုရင်ပဲခူးတိုင်းထဲမှာဆိုရင်ရွှေချင်းကြောက်ကြီးရေတာရှိညောင်လေးပြည်နယ်ကြောက်တကအဲ့ဒီမြို့တွေအကုန်ထိတက်ဖြန့်ထားနိုင်ဒါအပြင်ပဲခုနကပြောသလိုပေါ့ကရင်နီဘက်မှာလည်းGNL နဲ့ PDF တွေက GNDF နဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်နေတယ်။အဲ့တော့ပြောရရင် KNU ကဒီတောင်ပိုင်းစစ်ဒေသကြီးတစ်ခုလုံးလွမ်းကြုံနိုင်တဲ့အထိတပ်ဖြတ်လှုပ်ရှားနေတာတွေ့ရတယ်။ဒီဟာမြောက်လှုပ်ဆောင်နေတာတွေ့ရတယ်။အခုဆိုရင် KNU ရဲ့စီးရဲလှုပ်ရှားနိုင်တဲ့နေမြောက်မြောက်ဘက်မှာဆိုရင်ပြင်မနာလက်တူရာတို့နဲ့ KNU အစက်ကနေတောင်ဘက်ကောတောင်ပုံပြင်းတိတဆက်ဆက်တည်းရှိနေတာကိုတွေ့ရတယ်။ RNC လှုပ်ရှားမှုကစစ်ကောင်စီတပ်ကိုလုံးဝထိန်းချုပ်ဖျက်တောက်ထားနေတာစစ်ကောင်စီတပ်ရဲ့လက်တံတွေကိုဟိုလှုပ်ရပြုရခက်အောင်ထိန်းချုပ်ထားနေတာကိုတွေ့ရပါတယ်ဗျာ။ဟုတ်ကဲ့ဆရာ။ဒီပြီးခဲ့တဲ့ April လနောက်ဆုံးအပတ်ကနေစပြီးတော့ဒီကျင်းပခဲ့တဲ့ဗဟိုညီလာခံရွေးကောက်ပွဲမှာဒီ KNU ဥက္ကဋ္ဌအပါအဝင်ပေါ့နော်ထိပ်ပိုင်းခေါင်းဆောင်တွေအများစုကိုအပြောင်းလဲဖြစ်ခဲ့ပါတယ်။အဲ့ဒီ KNU ခေါင်းဆောင်ပိုင်းတွေအပြောင်းလဲလုပ်ပြီးနောက်မှာရောဒီထူးထူးခြားခြားအပြောင်းလဲမှုတွေကိုတွေ့ရပါသလားရှင်။ဘလို့ထူးထူးခြားခြားအပြောင်းလဲမှုတွေကိုတွေ့ရပါသလဲရှင်။အရင် KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးမူတူစေဘောကဒီ NCA လမ်းကြောင်းတိုင်းလိုက်ပါဆောင်ရွက်လူပြီးလို့လူသိများတယ်။နော်ဟိုကောင်းတော့အစ်တက်လာတဲ့လူတွေကတော့ဟောအန်စီလမ်းကြောင်းအန်စီရပြပြသွားပြီဆိုတဲ့ဟာမျိုးပေါ့နော်အာပြင်ပလူတွေအများဖြင့်တွေ့ကြတာကတော့အာဟိုကန်ယူရဲ့မူဝါဒကအရင်ကတမျိုးဟိုအဲ့လိုမဟုတ်ဘူးတကယ်တကယ်ကြတော့မူဝါဒအပေါ်မှာအာခိုင်ခိုင်မာမာရှိနေတယ်အဲနီးဖြူဟာအပေါ်မှာလာဒါအာပြုပြင်ပြောင်းလဲမှုဟိုလောက်တယ်လို့ပြောလို့ရတယ်နော်ဟောကန်ယူကပဲတော့ခါမှအာဒီတော်လိုင်းနဲ့တွေ့ဖယ်သွားတာမျိုးမဟုတ်ဘူးသူရဲ့မူဝါဒဖြစ်တဲ့ဆရာနာရှင်ပြုတ်ကြရေးဖက်ဒရယ်ဒီမိုကရေစီတည်ထောင်ရေးပေါ်မှာရင်းရင်သွားတာမရှိစစ်တပ်အာဏာသိမ်းလိုက်တဲ့အတွက် NCA limit ထိုးတဲ့အချိန်မှာရှိတဲ့အစိုးရတပ်မတော်နဲ့ဒိုင်းသာဖွဲ့ရိကြဂရိကဝတ်ဆိုတာပြက်သွားပြီနော်အဲ့တော့စစ်တပ်နဲ့ဆွေးနွေးစရာမရှိတော့တဲ့အတွက်အခုဆိုရင်ဖက်ဒရယ် unit ကိုအာမခံတဲ့ NCC NUG တို့နဲ့အတူတန်တမန်ရေးစီရေးစတဲ့ဗပောင်းဆောင်မှာတိတိလင်းလင်းကြီးညာပြီးတော့လှုပ်ဆောင်တာဦးဆောင်တာပူပေါင်းဆောင်ရွက်တာလို့ပြောလို့ရပါတယ်ဗျာနော်အဲ့ဒါကKNU ရဲ့အဲမူဝါဒပိုင်းဆိုင်ရာဖြစ်ပါတယ်ဟုတ်ကဲ့ဆရာဟုတ်ဒီဒီဘတ်ရဲ့ editorial talk အစီအစဉ်ကတော့ဒီလောက်နဲ့ပဲရန်နာချင်ပါတယ်ဘာလို့ဆိုအချိန်လဲစိန်နေပြီဆိုတော့ပါဝင်ဆွေးနွေးပေးတဲ့ဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ဟုတ်ကဲ့ကျေးဇူးပါနော်အပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့မြစီမ Editorial Talk အစီအစဉ်ကိုနားဆင်ကြကြရတာပါအခုဆက်လက်ပြီး BNN ကစီစဉ်တက်ဆက်တဲ့တိုင်းရင်းသားဒေသကြီးတွေကတရင်တွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါ
မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ14ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတဲ့ကသတင်းတွေတိုင်းဒေသတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီတပ်ရဲ့ရိခာတူလောင်တဲ့ဂိုဒေါင်တစ်ခုကို Greeny Tamro KA ကမနေ့ကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ချင်းပြည်နယ်ထန်တလန်မြို့နယ်အတွင်းမှာစစ်ကောင်စီကဒီမနက်မှာပဲလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့ရာဖះချောင်းတစ်ချောင်းအပဝဲအနည်းဆုံးလူနေအိမ်လေးလုံးထိခိုက်ပျက်စီးသွားခဲ့ပါတယ်။တရင်ဝရီတဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာ KIA တပ်ဖွဲ့တွေကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုသိမ်းပိုက်လိုက်ပြီးနောက်လမ်းပိတ်ထားတာကြောင့်ကုန်စည်နှုန်းကြီးမြင့်မှုတွေပစ္စည်းပြက်လက်မှုတွေနဲ့ကြုံနေရပါတယ်။မြန်မာငွေဈေးဆက်ပြီးတော့ကျဆင်းလာတာကြောင့်ဘလို့တက်ရောက်မှုတွေရှိလာနေတယ်လဲဆိုတာနဲ့အရေးပေါ်ကာလတိုးမြင့်မှုနောက်ပိုင်းမှာစစ်ဘုချုပ်တွေကိုအရေးပါတဲ့နေရာတွေမှာတာဝန်ပေးအပ်တာဟာဘာကြောင့်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။စစ်ကောင်စီတရရဲ့ခါတူလောင်တဲ့ကိုတောင်တစ်ခုကို Green Tap တော့ကကမနေ့ကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်က၅ဦးတေဆုံးခဲ့ရပြီးလက်နက်ခဲယမ်းတချို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ် Green Tap တော့ရဲ့ဝင်ရောက်စီးနှင်းချင်းကိုခံရပြီးတဲ့နောက်စစ်ကောင်စီတပ်ဘက်ကလေတအုံပြုပြီး Green Tap တော့ရဲ့စခန်းကုန်းတွေကိုတံပြန်တိုက်ခိုက်ခဲ့ပါတယ်မနေ့ကညနေပိုင်းလောက်မှနဲ့ဆက်တကြောလေရင်တွေနဲ့ပြန်ဝဲနေခဲ့ပြီးဒီကနေ့မနေ့3နာရီကျော်ချိန်လောက်တုန်းကတော့ Green Tap တော့ K ရဲ့တပ်စခန်းကုန်းတနေရာကိုစစ်ကောင်စီတပ်ကလေရင်နဲ့နှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။လက်တလုံးမှာတော့ Green ပြည်တွင်းနဲ့စစ်တေသတွေမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့ထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလေကြောင်း3တိုက်ခိုက်မှုတွေဆက်တိုက်ပြုလုပ်နေပါတယ်။ချင်းပြည်နယ်ထန်တလန်မြို့နယ်ရဲကရွာတရွာကိုစစ်ကောင်စီကဒီနေ့မနက်မှာပဲလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့လို့ဖះချောင်းတစ်ချောင်းအပါဝင်လူနေအိမ်အနည်းဆုံးလေးလုံးထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီနေ့မနက်9နာရီလောက်ကစစ်ကောင်စီတပ်နဲ့ချင်းကကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ရဲ့စခန်းတစ်ခုသိမ်းပိုက်ခံလိုက်ရပြီးစစ်ကောင်စီတပ်သား2ယောက်လည်းအရှင်ဖမ်းဆီးခံခဲ့ရတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကဆိုပါတယ်ဒီနေ့မနက်ထန်တလန်မြို့နယ်ရဲကအဲ့ဒီရွာကိုပုံကျဲတိုက်ခိုက်ခံရမှုနဲ့ပတ်သက်လို့လူထိခိုက်မှုအခြေအနေနဲ့အသေးစိတ်ဖြစ်စဉ်ကိုတော့ဆက်လက်စုံစမ်းနေစေဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ30ရက်နေ့တုန်းကလည်းထန်တလန်မြို့ရဲကအခုလေရင်နဲ့ဘုံကျဲခံရတဲ့ရွာကိုစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲခဲ့တဲ့အတွက်အရက်သား၈ယောက်သေဆုံးခဲ့ပါတယ်။ဂရီနီဗီပရူဆိုမြို့နယ်ထီတော်ကူကျေးရွာနီတဝိုက်မှာဩဂုတ်လ12ရက်နေ့ညနေ6နာရီချိန်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးတပ်ဆုပ်သွားတဲ့စစ်ကောင်စီတပ်တွေဟာကျေးရွာတွင်နင်းမိုင်းတွေထောင်ထားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာတော့စစ်ကောင်စီကနေလေရင်နဲ့လာရောက်ပုံကျဲခဲ့တယ်လို့ထီတော်ကူကျေးရွာဖျားเจ้าကိုပါရေးရချက်ရှိရှိပုံကျဲဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီရဲ့လေကြောင်းပုံကျဲတိုက်ခိုက်မှုတွေကြောင့်ဖျားเจ้าနဲ့ကျေးရွာတွင်ကနေတချို့ပျက်စီးမှုတွေရှိခဲ့တယ်လို့လည်းဆိုပါတယ်ဒီရက်ပိုင်းတွင်စစ်ကောင်စီတပ်ကနေရောညပါလီနဲ့ပြန်တန်းတာတွေရှိနေပြီးဒီနေ့အထိလည်းစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေရှိနေသေးတယ်လို့ထီတော်ကူရခံတွေကဆက်ပြောပါတယ်လက်ရှိမှာတော့စစ်ကောင်စီဟာထီတော်ကူကျေးရွာတွင်နေမိုင်းတွေထောင်ထားပြီးကဒါလာကျေးရွာစီတီတော်ဖျားကုန်းအနီးနားမှာလည်းတပ်ဆွဲထားဆဲဖြစ်တယ်လို့ Green Tap တော် KA ထံကနေသိရပါတယ်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအဆက်ကတာမျိုးကနေအင်းတော်မျိုးဘက်ကိုတက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကားနှစ်စီးအင်းတော်မျိုးနယ်အဝင်မှာတိုက်ခိုက်ခံခဲ့ရပြီးကားတစ်စီးပျက်စီးသွားတယ်လို့စစ်တပ်ဘက်ကအထိခိုက်လဲများတယ်လို့အင်းတော်ကားကွယ်ရေးတပ်တွေကပြောပါရယ်အဲ့ဒီစစ်ကားနှစီးမှာစစ်ကောင်စီတပ်အရာရှိတချို့နဲ့လက်နက်ခဲယမ်းတွေတင်ဆောင်လာတာဖြစ်ပြီးမနေ့ကည10နာရီလောက်မှာဝင်ရောက်လာတဲ့အချိန် KIA PDF ပူးပေါင်းတပ်ဖွဲ့တွေဘက်ကစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ် K
KIA နဲ့ PDF ဝန်တပ်ဖွဲ့တွေကအင်းတော်နဲ့ဆက်တမိုင်အကွာကတာအင်းတော်အဆက်မှာစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပြီးလက်နက်ကြီးတွေနဲ့စောင့်ကြိုပစ်ခတ်ခဲ့တဲ့အတွက်စစ်ကောင်စီရဲ့ကားတစ်စီးပျက်စီးခဲ့တယ်လို့ကားပေါ်မှာပါလာတဲ့စစ်ကောင်စီတပ်သားတွေလည်းအထိခိုက်များခဲ့တယ်လို့ဆိုပါတယ်တိုက်ခိုက်ခံခဲ့ရတဲ့အဲ့ဒီစစ်ကောင်စီရင်နံပါတ်ကတနအိကျော်အကြာလောက်လက်နက်ငယ်တွေနဲ့ဇက်တိုက်ပစ်ခတ်လာတယ်လို့အင်းတော်မျိုးတွင်းတပ်ကနေလည်းတိုက်ပွဲဖြစ်တဲ့ဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်စကိုင်းနိုင်ဝက်လက်မြုပ်နယ်တောင်ဘက်ချမ်းမာရှိတဲ့ပောက်ကန်ရွာကစေခန်းနဲ့စာတင်ကျောင်းကိုစစ်ကောင်စီတပ်ကလေးကျောင်းကနေပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်အရက်သားပြည်သူ၄ဦးတံရရရှိခဲ့တယ်လို့ဝက်လက်ဒေသခံတွေစီကနေသိရပါတယ်။မနေ့ကညနေပိုင်း၄နာရီလောက်မှာတရာဦးလေးစိတ်ကနေလာတဲ့ Jet Fighter နဲ့စီးနဲ့စစ်5မိနစ်ခန့်ကြာပြစ်ခတ်ခဲ့တာဖြစ်ပြီးတော့ဒေသခံ၄ဦးထိမှန်တံရရရှိခဲ့တယ်လို့ဒေသခံတူကပြောပါတယ်လေကြောင်းပစ်ကူမှုတွေကြောင့်ပောက်ကန်ရွာကနေတလုံးထိခတ်ပြက်စီးသွားပြီးအိမ်မွေးတိရစ္ဆာန်တွေလည်းတေဆုံးမှုတွေရှိခဲ့တယ်လို့ကျေးရွာစေခါနဲ့စာတင်ကျောင်းကိုပါအတိအကပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်တယ်လို့တရခန်တွေကပြောပါတယ်ထိခိုက်တန်ရရှိတဲ့သူတွေကတော့ပောက်ကန်ရွာကအသက်25နှစ်အရွယ်ကိုစမ်းမော်ဦးအသက်30နှစ်အရွယ်မအီးဝင်းအသက်40အရွယ်ဦးစမ်းမင်းနဲ့အသက်55နှစ်အရွယ်ဦးမောင်စိုးတို့ဖြစ်ကြတယ်လို့သိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ဖကန်းမြို့နယ်ကတိုင်းတောင်စစ်တပ်စခန်းကိုကိုင်ရီဘက်ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ကတမခန်ရွာအဝင်အထွက်ကိုပိတ်ထားလိုက်တာကြောင့်အခြေခံစားသောက်ကုန်တွေပြက်လက်လာနေတဲ့အပြင်ကုန်စည်နှုံးတွေလည်းအဆမတန်မြင့်တက်လာတယ်လို့ဒေသခံတွေကပြောပါတယ်ဘလောက်ထိကုန်စည်နှုံးတွေတက်လာနေရဲဆိုတာကိုတော့ကချင်သတင်းဌာနကအမိုးအတင်ဆက်ထားပါတယ်လက်ရှိတမကန်ဟောင်ပါဘက်မှာကျဲဥတလုံးကိုတထောင်ကျပ်အထိပေးဝယ်နေရတဲ့အပြင်ကုန်ပစ္စည်းအဝင်မရှိတော့တဲ့အတွက်ကုန်စုံဆိုင်အများပိုင်းကုန်ပစ္စည်းတွေပြက်လက်စားပြုတ်နေပြီလို့ဒေသခံတွေကဆိုပါတယ်။ဒါ့အပြင်တာငါးဈေးတွေမှာလည်းအစမတန်ဈေးတက်နေပြီးတော့အမဲသားကြက်သားနဲ့ဝက်သားတပိတ်တာကို3000ကျော်အထိဈေးပေးဝယ်နေရကြောင်းနဲ့မိုဘိုင်းဖုန်းငွေဖြည့်ကတ်တွေလည်းအရင်ကတထောင်တန်ငွေဖြည့်ကတ်ကလက်ရှိ1300ကျပ်အထိကိုပေးဝယ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ဆယ်စားလောက်စီပေါ့တထောင်လောက်စီတက်သွားပေါ့အရင်ကအလူ4500ဆိုရင်အခုဟိုဟာပေါ့13000လောက်ရှိတယ်ပေါ့အဲ့လိုမျိုးဆယ်စားအဘယ်ဘယ်ဟာဖြစ်ဖြစ်ပေါ့ဆယ်စားလောက်စီတက်သွားအခုကုန်းကြောင်းမှမဟုတ်ဘူးကုန်းစင်းနဲ့အတိုင်းပဲဆယ်စားလောက်စီတက်တာပေါ့အရင်ကဆိုဝက်ကားကရောလို2000ကျော်ရှိအောင်တယ်အခုကျတော့5000ကျော်ပါပြီအဲ့လိုမျိုးပေါ့စားတိုးနေတယ်တော်တက်သွားပေါ့ဟောင်ပါကြီးရွာအုပ်စုဘက်ကိုကုန်ပစ္စည်းအတိကတင်ပို့တဲ့လမ်းကြောင်းကတော့ဖားကန့်စိတ်မူတာမခန်လမ်းနဲ့ချင်းတွင်းမြစ်ကနေတဆင့်ဥရုချောင်းယိုတိုင်းတင်ပို့နိုင်တာဖြစ်ပါတယ်ဒါပေမဲ့လက်ရှိမိုးရွာဒီကာလမှာရေချောင်းဖြစ်တဲ့ဥရုချောင်းကနေတင်ပို့ဖို့ခက်ခဲနေတယ်လို့ကုန်းချောင်းကနေလည်းစည်ရေးတင်းမာနေတဲ့အတွက်ကုန်ပစ္စည်းတင်ပို့ဖို့ခက်ခဲနေတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကေအိမ်ဘက်ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့ကတိုင်းတောင်ဟာတာမခန်ကြီးရွာပါဝင်တဲ့ဟောင်ပါကြီးရွာအုပ်စုနဲ့ဖားကန့်မြို့ကြားမှာရှိပြီးတော့တာမခန်ဘက်ကလိုအပ်တဲ့အခြေခံစားတောက်ကုန်နဲ့ကုန်ပစ္စည်းတွေကိုဖားကန့်မြို့ကနေအဓိကမှာယူနေကြတာဖြစ်ပြီးစစ်တပ်အနေနဲ့အခုလိုရေရှည်လမ်းတွေပိတ်ထားမယ်ဆိုရင်တာမခန်ဘက်မှာနေထိုင်တဲ့ဒေသခံတွေအနေနဲ့ပိုခက်ခဲလာနိုင်တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့စနေနေ့တုန်းကတော့ဖားကန့်မြို့နယ်ဆယ်စင်းကျွော်ရဲ့အရှိတောင်ပကျမ်းမှာရှိတဲ့ပန်းရှိစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကထပ်မံတိုက်ခိုက်သိမ်းပိုက်ခဲ့ပါသေးတယ်ခင်ဗျာနယ်စပ်ဒေသတွေမှာတရုတ်ငွေနဲ့ထိုင်းငွေလဲလှယ်နှုန်းတွေမြင့်တက်သွားပြီးမြန်မာကျပ်ငွေကတော့ဈေးထိုးကျသွားခဲ့ပါတယ်။ငွေလဲလှယ်မှုအပြောင်းလဲတွေကြောင့်ကုန်စည်နှုန်းတွေမြင့်တက်လာလို့ပြည်သူတွေဘလို့အခက်အခဲတွေရှိနေတယ်လဲဆိုတာကိုတော့ရှမ်းသံတော်စင်ဝိုင်းတော်သားဆိုင်းဟန်လင်းကတင်ဆက်ထားပါတယ်။မြန်မာတရုတ်နယ်စပ်ဒေသနဲ့ထိုင်းနယ်စပ်ဒေသမှာယခုလအစံပိုင်းအတွင်းတရုတ်ငွေစည်းနှုန်းနဲ့ထိုင်းဘတ်ငွေစည်းနှုန်းထပ်မံမြင့်တက်လာနေပြီးကျပ်ငွေစည်းနှုန်းဟာနေ့စဉ်နေပါဆိုလိုတန်ဖိုးဆက်တိုက်ကျဆင်းလာနေတယ်လို့သိရှိရပါတယ်။လက်ရှိတရုတ်ငွေစည်းနှုန်းတရယံကိုကျပ်ငွေ 4,500 ကျော်5,000ဝန်းကျင်အထိမြင့်တက်နေပြီးတော့ထိုင်းဘတ်ငွေစည်းနှုန်း1,025ဘတ်ကိုကျပ်ငွေ 3,000 အထိရှိနေတယ်လို့ဆိုကြပါတယ်။
Etilo, Teo Young with Seno Taman Mitella da Jow, Leshima, Sato Singa, Zelita the Bugu, Jangwin the Tao TCB, San Eight the Yakilung, Eight the Ekodo, Jangwe go down a tea, Mitella ni de Elo, Musemio Gonte de Ga, Piovade. Gonseno Mitella da Nepeta B, Musemio and Shima the Uga, a Kakego, Kulu Celebio Sule Bade. A Kung with Saku in the Down Danga, Taupi Nibi. See Quatema, Edding with Yaro, and Yaima Yau Debu. Tomorrow, be to Aro, Edding with Saku, let him, and Yaima kind tie babu. Ding with Saku, Natoundan, down a bay, oh, Duga, Bobby, Trella Lily. Tomorrow, be to Diga, Bobby, Tokayau Lily, loses Amire. Asasa, ya, ya, ways, Apo, Jack, Kakelama, Bob. Dillo, the young young will say no name, Tampang will say no meet the latter ha. Bigger, soon I not don't set the year. Second, see told the jung in the downtown with Saku, Kayakata, Jow, Pete, look so java de. Ladu, Myanmar Tiny set the da, the Shile Mew doing, Taipang with the town of Seng Abago, Jung with the town Tishila be then now by, Mule Lesin on her, Bomam Shibe, that Jashine de look, the Shile Mew did a can to Ua, Piovade. One and Pan Sipan, eh? Neham couldn't pan sound her, couldn't you? The light jar light bear, Manega jar be dinim and that tap yan dutte, just a dangle but the town it. စင်္ဂါပတ်ကနေတဖြည်းဖြည်းနဲ့ပတ်တထောင်နဲ့စင်္ဂါပတ်ရောက်လာတယ်ငွေစင်းနှုန်းကတော့ပုံမှန်ရေလို့တော့မရှိပါဘူးတာပင်စစ်တာအနာတိန်ပြီးနောက်ပိုင်းမြန်မာနိုင်ငံမှာစီးရီးပြီးပခါဖြစ်ပြီးနိုင်ငံရေးမတည်မငြိမ်မှုဖြစ်ကစစ်ကောင်စီကကျောင်းဝင်းတောင်တန်းဝင်းစက်ကူကိုထပ်မံထုတ်ဝေခဲ့တော့ကြောင်းငွေကြေးဖောင်းပွားမှုဖြစ်ပြီးကျောင်းဝင်းတံဖိုးဟာနေ့စဉ်နေပါဆိုသလိုကြာစင်း
ပြင်အုတ်ချုပ်ရေးစီမံခန့်ခွဲမှုတွေမှာစစ်ဘိုလ်ချုပ်တွေကိုနေရာပို့ပြီးတော့ပေးလာတယ်လို့နိုင်ငံရေးအကဲခတ်တွေကတန်လွင်ထိုင်းမှုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်စစ်ကောင်စီပြန်လဲဖွဲ့စည်းလိုက်တဲ့ကောင်စီအဖွဲ့ဝင်18ဦးမှာစစ်တပ်ရဲ့ထိပ်ပိုင်းစစ်ဘိုလ်ချုပ်9ဦးအထိပါဝင်ပြီးသူတို့တွေကိုအမြင့်ဆုံးအာဏာတွေပေးအပ်ထားပါတယ်ဒါအပြင်ဇူလိုင်ပထမပတ်အတွင်းအသစ်ဖွဲ့စည်းထားတဲ့ပြည်ထောင်စုအဆင့်အုပ်ချုပ်ရေးစီမံခန့်ခွဲမှုကော်မတီတွေမှာလည်းစစ်ဘိုလ်ချုပ်တွေကိုဥက္ကဋ္ဌအဖြစ်တာဝန်ပေးအပ်ထားပါတယ်။အသစ်ဖွဲ့စည်းထားတဲ့နိုင်ငံသားသုံးဝင်ကြီးကြပ်မှုကော်မတီအပါအဝင်ကုံသွန်နဲ့ကုံစီစီစဉ်မှုများမှန်ကန်မြန်ဆန်စီရေးကော်မတီမှာလည်းစစ်ဘိုလ်ချုပ်တွေကိုခန့်အပ်ထားပြီးအဲ့ဒီကော်မတီတွေရဲ့ဥက္ကဋ္ဌအဖြစ်စစ်ကောင်းဆောင်စိတ်ချယုံကြည်ရတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုတာဝန်ပေးအပ်ထားတာပါ။နိုင်ငံရေးလည်လာသုံးသပ်သူဦးဖေတန်းကတော့စစ်တပ်ကအရာရှိတွေကိုနေရာပေးတာဟာစစ်ရေးတွေမကဘဲနဲ့တခြားစီမံခန့်ခွဲရေးတွေမှာနေရာဝန်ကြီးတွေသဘောဖြစ်သလိုစစ်အုပ်ချုပ်ရေးကိုပြပြပြင်းပြင်းလှုပ်ဆောင်လာတဲ့သဘောဖြစ်တယ်လို့ထောက်ပြပါဗျ။ဒါကတော့သူအနေနဲ့ပေါ့နော်ဒါစစ်ရေးတွေမကဘူးတခြားစီမံခန့်ခွဲရေးလုပ်ငန်းတွေမှာလည်းဝင်ပြီးတော့နေရာယူတဲ့သဘောပေါ့။တခြားဆိုရင်တော့စစ်အုပ်ချုပ်ရေးကိုပို့ပြီးတော့ပြပြင်းပြင်းလှုပ်လာတဲ့သဘောပေါ့နော်။တခြားအရာသားတွေကျဲသူတို့လူတွေပဲသူတို့လှုပ်ဆောင်နေမယ်သူတို့လူတွေပဲသူတို့သိရှာရတယ်အဲဒါကသူတို့အချင်းချင်းလုံခြုံမှုအတွက်နေရာပေးမှုသူတို့အချင်းချင်းအဲတဖက်နဲ့တဖက်အမြင်မကြည့်ရင်မဖြစ်အောင်ပေါ့နော်နေရာကိုဖြန့်ဝေတော့ပေးရပေါ့အဲ့ဒီချက်မှာစစ်တပ်တစ်ခုထဲမှာရှင်ဘောင်ကကျင်းတာပေါ့ဒါကြောင့်အခြားအာဒီစီမံခန့်ခွဲလုပ်ငန်းတွေတခြားဝန်ကြီးဌာနတွေအဲ့လိုပေါ့သူတို့အကုန်လုံးကိုလက်တံရှင်းရှင်းနဲ့ကန်နေအောင်နဲ့တပင်းညမို့ဟိုတယောက်တယောက်ကြောင်ထိုးရလို့မခံစားရအောင်ပေါ့နေရာတွေချန့်ဝေပြီးတဲ့သဘောဒီလိုအချင်းချင်းနှိမ့်တဲ့သဘောအဲ့လိုကျွန်တော်တို့မြင်နေဗျစစ်ကောင်စီအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်လုံပိုင်ခွင့်မရှိတဲ့ဌာနဆိုင်ရာအပါအဝင်တရားစီရင်ရေးအပိုင်းတွေမှာပါဝင်ပါလာတာဟာအရက်သားဝန်ထမ်းတွေကိုထိမ့်သိမ့်မှုရှိရသလိုနောက်ဆက်တွဲစိုးချိုးအနေနဲ့စစ်တပ်နဲ့အရက်သားဝန်ထမ်းတွေအကြားဆက်ဆံရေးဆိုးဝါးလာနိုင်တယ်လို့ဥဖေတန်းကဆိုပါတယ်တစ်ဖက်မှာတော့စစ်ကောင်စီဟာစစ်တပ်ကဗိုလ်ကြီးဗိုလ်မှုတွေနဲ့အရာရှိတွေကိုအရက်ဘတ်ဌာနဆိုင်ရာတွေမှာအမြင့်ဆုံးတာဝန်တွေပေးအပ်ပြီးစစ်အုပ်ချုပ်ရေးစနစ်ကိုအခိုင်အမာအကောင့်ထဲပေါ်လာတယ်လို့နိုင်ငံရေးအကြက်ခတ်တွေကတုံ့သက်ပါတယ်မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းမှုကြောင့်ပြည်သူလက်နက်ကိုင်တပ်ဖွဲ့ပေါင်း 9,000 ကျော်ပေါ်ပေါက်လာပြီးစစ်အုပ်ချုပ်ရေးနဲ့စစ်အာဏာရှင်စနစ်ကြာဆုံးရေးအတွက်တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပူးပေါင်းကစစ်ကောင်စီတပ်ကိုတော်လှန်တိုက်ထုတ်နေတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မတော်ရဲ့မြစီမရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မြင့်မြတ်ချက်တွေနဲ့ပတ်သက်ပြီးတတော်ရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြချက်တွေအကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။တတော်ရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရရှင်။မြန်မာရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမချမ်းသာပါစေလို့မြန်မာရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြန်မာရေဒီယိုပဲဖြစ်ပါတယ်။နောက်ဆက်ကြသူတွေအားလုံးကျမကြပါစေရှင်။